บุติสัตเมสัตตเมสัตตระนังกตโตสัตตารริยะติสานิธัมมปัญญายะปัตติติเอตังโกตระณะกิมะเอตังตระณะมุฑะมะเอตังตระณะมะฆะมะตัพพะทุกขะปะโมสสริยောสะณะลุมะโสจิปะพุทิဩရိဇာလူနဲ့ဥက္ကုသောထိုင်တဲ့သောကတ္တသဗ္ဗညုတမြတ်စွာဘုရားရှင်ဉာဏ်တော်မြတ်အားလည်းကောင်းဓမ္မိစမလီဓမ္ပိုလီလံနိဗ္ဗာန်ပရိယတ္တိဆေဝါတော်တရားတော်မြတ်ပေါင်းအားလည်းကောင်းတန်ငိဇမနိတိသောပုဂ္ဂိုလ်လေးယောက်ကိုနဲ့တည်သောပုဂ္ဂိုလ်လေးယောက်မနဲ့တည်ကိုနဲ့တောင်းကျင်းတော်မူကြပါအောင်ငါတော်ရှင်ကိုရှင်မြတ်တို့ကိုလည်းကောင်းတရဏံဣတိကိုယ်ွယ်အားထားခြင်းတို့သည်ယံဒီယတ္တဘာဝိကုံဤသတ္တရိ၄ပါးကုံသောရိယသစ္စာနိဒုက္ခသမုဒယမေဃံဤရောဓသစ္စာတိဟုသောသစ္စာ၄ပါးမြတ်တရားတို့ကိုတမံပညာရကောင်းသောဉာဏ်ပညာဖြင့်ပတ္တတိရှိမြင်တတ်ပါ၏။ဣဒံကောသရဏံနိဣဒံနိသရဏံနိသောရှိမြင်ကိုသာကျင်လို့သည်မင်္ဂလာမင်္ဂလာနိကောင်းမြတ်သောမင်္ဂလာလိုဖြစ်ပါ၏။ခေမခေမာနိဘေကင်းကြပါဘေကုံဤဩဓမ္မဩဓမ္မနိမြင့်မြတ်ကြပါဘေကုံဤဣဒံကောသရဏံနိဣဒံနိသရဏံနိသောရှိမြင်ကိုသာကျင်လို့ဆွေထောက်ထားပြီးဝေသဗ္ဗဒုက္ခကတိသောစိဉ္ဘုံတို့မှာဗမုဇ္ဇရိဗမုဇ္ဇံတိကိုစီကိုငါလွတ်မြောက်ကြရပါမည်ဘုံတော်ဤလို့မြတ်စွာဘုရားရှင်မိဉ္ဇအသောတရားဒိနာတော်လာသည်နှင့်အညီခြိခိုးခြင်းမြဲလို့ခြင်းပူဇော်ခြင်းယူသည်သူချင်းသာထိုက်တော်မူတဲ့ဘယန္တရသံဃာရဏမေသုံးမဘုံတို့အယူသည်မြတ်တို့လက်ဆုံမှုယူခြိခိုးပူဇော်ဖုံညောမင်္ဂလယောဂရောကြရပုံမှာပိုင်ကံကုသိုလ်စေရနာဩဇိကကုသောစေရနာမနောကကုသောစေရနာပေါင်းတို့ကမိမိတို့အလို့ရှိအပ်တောင်းတအကြံစီရမြန်လို့သောမောမနာမတိမြေနေရာဖြစ်သောမဘုံနိဗ္ဗာန်ကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှဘိလိနေမြန်သောတိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီနေ့သာသနာတော်သက်ကြရ2562ခုလူလူဝဟာရကောဇာသက်ကြရ2380ခုပဲဆုံးလာပြီတော့ကျော်6ရက်နေ့ပဲဆုံးလာပြီတော့6ရက်နေ့ဒီနေ့9ရက်9လ2018ခုအမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်လန်ဒန်မြို့ပရိမာဏဓမ္မရတာပြည်နယ်စီရင်ကျင်းပလေးရှိတဲ့ငါးရတာတရားစကံဒီနေ့ပဲနေရမြောက်သုံးရမြောက်တတရားနည်းနဲ့ပိုင်းမှာပြည်တော်မလေးကဟောလစ်စာဖြစ်နေတဲ့ဩဒီပကရတရားဩဒီပကရတရား39ပါးလေးကအရိယတန်၄ပါးကိုရှေခံထားပြီးတော့လောဘိတရားတော်ကိုခေါ်ခဲ့တယ်ဆက်ပြီးတော့ဩကြံပေးပါမယ်အစကလမ်းပြီးတော့မြတ်စွာဘုရားအဆုံးအမတရားတော်တွေကိုဘောဘောညောပြတဲ့ခမတို့တို့တော်ကောင်းကြီးကချမ်းမြမ်းသာသာလေးထိုင်ပြီးတော့မြတ်စွာဘုရားရှင်ဟောတော်မူတဲ့တရားတော်ပဲစိတ်ထဲမှာကြည်လင်သောအာယုဖြင့်ဟောနေတဲ့အတန်တက်ကိုဉာဏ်ကလေးနဲ့ကပ်ပြီးဆိုင်ပြီးနှလုံးသွင်းဖို့ဘုရားရှင်ကဓမ္မတုဏ္ဏထတာဒုက္ခမနတိကရောထဆိုမှာဓမ္မငါဘုရားဟောပေါ်ညံပြတော်တရားတော်မြတ်ကိုသုံးနာတနာစေစေထောင်းတာဒုက္ခကောင်းမှန်သောမနတိကောတနှလုံးသွင်းမှန်မှန်လေးဖြင့်စောင့်ကြည့်ပါခေတ္တမှာစဉ်းကျင်ပါနံပါတ်1တရားပေါ်မှာစူးစစ်တဲ့နားထောင်တယ်ဒုတိယအဲ့ဒီနားထောင်တဲ့အတန်တဲကဖြစ်ပေါ်လာသောအယတ္တပေါ်ဓမ္မရတ္တပေါ်ပြီးတော့ဟောနေတဲ့အနိဋ္ဌိပံတို့ကို
ခန္ဓာနဲ့ညာတွဲပြီးနှလုံးသွင်းပါဒါကြောင့်နှလုံးသွင်းမှာသောတာပန်တောတာပန်ဖြစ်ဖို့အင်္ဂါ၄ဘာအင်္ဂါ၅ပါးထဲမှာဗရာဏိကတ္တ၅ပါးထဲပါဠိတယ်ယုံကြည်ဖျားရှင်ဘုရောတရားတော်တန်ခါတော်ဒီဘောယုံကြည်ရမယ်ဆရာသမားဒီကိုလည်းယုံကြည်ရမယ်ငါတို့ကိုတရားမှုတရားမြတ်ရအောင်ညွှန်ပြနိုင်တဲ့ပုဂ္ဂိုလ်ပဲလို့ဆရာသမားပုံမှန်လည်းယုံကြည်ရမယ်ပြီးတော့ကျမ်းမာရေးလည်းကောင်းရမယ်တရားအထုတ်တဲ့ပုဂ္ဂိုလ်ကျမ်းမာရေးညွှန်ပြရမယ်ကျမ်းမာရေးမကောင်းရင်ဘယ်လိုတရားအထုတ်ခြင်းနဲ့တရားအထုတ်ပညာတို့လည်းမရဘူးအဲညွှန်ကြည့်ကျမ်းမာစိတ်ဖြောင့်သွားခြင်းစိတ်ကိုလည်းဖြောင့်ဖြောင့်မမှတ်ထားရှိဝယ်တလူနောက်ဝယ်တက်ဖို့မဖြစ်ရဘူးတနည်းပြန်ပြောမယ်ဆိုရင်ဆရာသမားရှိမှမှကြတော့အမတ်ကိုဆောင်ပြီးကြိုးစားအထုတ်ဆရာသမားနောက်ပဲမှာနေကျင်လို့နေပွင့်လို့သွားနေလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးစိတ်ကမဖြောင့်တန်းဘူးဆရာသမားအနိကရှိပြီဖြစ်စီမရှိပြီဖြစ်စီအမြင်နဲ့ဒီဇိုင်းသက်သက်ဒီဇိုင်းမှာမဟုတ်သူရောက်ပြီးတဲ့အမြင်ထွက်တယ်ဘုရင်ကလည်းအမြင်ထွက်လို့တောင်းကြည့်မြောက်ကြည့်တောင်းတင်းတော့ဒါလည်းဘာမှအမှမရှိအတွင်းထဲမှာသူလည်းအမှရှိသေးတယ်အပြင်ရောက်လို့အမှမရှိစကူရင်ကိုတောင်းလို့ဆောက်သွားနေတယ်ဒါသည်မိမိတွေ့မေတ္တာပို့တာရှိတယ်။အရှင်လေးသိနိုင်တော့ကောင်းတယ်။အဲ့ဒီရှိမှအုံဆုံးသွားအရှင်လေးသိနိုင်တော့ကောင်းတယ်။အရှင်ကြီးရှင်ဖြစ်နေ။ဒါနဲ့ဆောင်ရက်ကမာဝောခဏဝိတ္တရှိတာခဏတိတန်တောစရိ။ကဗိကဝလုံးလေးပါလေတွေ့ရင်ခင်ခဲ့တဲ့ဒီဆုံးမပြန်ချုံပဲပြီးမနေနဲ့။ခဏတိတန်တောစရိကဗိကဝလုံးလေးတွေ့ရင်တတိယအတိငယ်လွဲချော်နေကြမယ်ဆိုရင်တတန်တရားလုံးအတွက်ရင်မောရလိမ့်မယ်သံဃာတစ်လျှောက်လုံးအတွက်ဒုက္ခတွေရောက်ရလိမ့်မယ်အဲဒါဆိုခန္ဓာပိတံတိသောစတဲ့သောကတိမြဲတဲ့ရင်ဝပိုက်နေရမယ်ကုတုတရားတွေချောင်ဝဲနေကြအရှင်ရဲ့အနန္တဖြုံးတီးနေကြအဲ့တော့အရှင်ရဲ့အနန္တဖြုံးတီးနေကြလည်းဘယ်ရှိမှပုံပြီးတည်သွားတယ်ဆိုတော့ဒီကနေ့မှာနေမကောင်းဖြစ်လာတဲ့ကံ။နေမကောင်းဖြစ်လာတဲ့ကံမှာကိုတရားအထုတ်ရိတ်တာဒီဝင်ရိတ်တာဝင်တဲ့ကံတရားကြီးမှာစုတင်အားထုတ်နေတာ။ဒဇင်းမမအားထုတ်ခဲ့သလားဘလန်းကြည့်အတန်းကြည့်အာယုံ။အာငါဘူယောင်တီယောင်ကြည့်တာစိတ်ကအနာကအချိန်ကြီးကိုတုံ့ပြန်နေခဲ့။တောင်ကြည့်ယောင်ကြီးတောင်တီယောင်တွင်းနဲ့အိုးငါနိုင်ရောပေါ်လို့တာငါအရှင်ကြီးအလကောင်စင်ကြီးဖြုံးတိခဲ့ပါဘောလား။အဲ့ဒီရှိမှနောင်တတဲ့ဖြစ်တော်လားဆိုနှလုံးမသားရစိတ်ဖြစ်တယ်အဲဒီစိတ်ကတည်သွားလို့ရှိရင်ငရဲ့ပြရောက်ပါတယ်ဒါကြောင့်လောလောဆယ်မတိပြီးညံတော့တယ်ဒီမိမိတသက်တမ်းမှပြုလုပ်လာခဲ့တဲ့ကံတရားတွေကိုတေဂာနီးမှာတည်လာတယ်တခြားမကြည့်ပါနဲ့ဒီလိုတွေပြောတိတနာဝနဲ့ရှင်ရန်တွေတိတ်တာမထီကြီးဟာအဲ့နဲ့၄000တန်တယ်တည်လာမြဲခဲ့တယ်ကတ္တဝဘယ်လဲဆိုတော့ဒါမှမဟုတ်ဒီနေ့မြစ်ပင်လေးတစ်ပင်ကိုကန်းကိုတက်တဲ့ကရေထဲကရေကလေပေါ်တဲ့ကကန်းတဲ့မြစ်ပင်လေးကိုလမ်းဆောင်ပြီးမြစ်ပင်ဖြတ်ပြီးပြတ်ဒေသနာမချားမိလိုက်လို့ဒေသနာချတော့တဲ့အဲ့ဒီအပါလေးဒါမဲ့သူတိရစ္ဆာန်နေမကောင်းဖြစ်တော့နေမကောင်းဖြစ်တဲ့ကမှာအဲ့ဒါကိုဒေသနာတတိယကိုတသက်တံမှာပြုလုပ်ခဲ့တာပြန်ပြီးဆင်ញင်လိုက်တယ်သူကဆင်ញင်တဲ့ခဏလေးမှာကိုကတီလာကိုယ်တော်လေးဆင်ញင်လိုက်တယ်ကဆင်ញင်အခုဆင်ကျဲအဲ့ဒါတန်းဆိုအဲ့ဒါလေးပေါ့ချက်အောင်ငါမှခဲ့ပါဘောလားဒီတော့မချမ်းပြအနာမယဟန်တော်တပါမရှိမရှိတော့အဲ့ဒီရှိမှဒီကိုကိုစာဝင်သွားနှလုံးမသာစီတွေအောင်ငါအရှင်းရှင်းရှင်းကြည့်သမ်းပါဦးနှလုံးမသာစီတွေအဲ့ဒီစစ်တွေကြားပါတော့ဧကရပဒငကားပါဖြစ်တယ်ဗျာဒါတော့ကြောက်ဆက်ကောင်းဒီကနေ့နဲ့ငကားကြီးဖြစ်နေလေတတ်တမဖယံလက်တော်တော့ဒီရှင်းဤဧကရပဒငကားကြီးဖြစ်နေတိတ်ဆန်ဖြစ်ဘလုံးကြောက်เสียကောင်းလောကမှာကြောက်เสียကောင်းတယ်ပြောတာကိုပြုလို့မိတာတေဂာနိမှာတော့ဖြစ်ကောင်းနှလုံးမသာစိတ်ဖြစ်တတ်တယ်ဒါကြောင့်တေဂာနိမှာကိုကိုစမဝင်ရအောင်ကိုကိုကိုမြဲတဲ့ဒီဇင်မမဆောင်စီရတယ်ဒီဇင်မမ
မြဲတမ်းတရားစပ်အပ္ပတိပေါင်းစူးစမ်းနေရတယ်။ဆရာသမားများကအနိကပြင်ပေးလိုက်တဲ့အခါအဲ့ဒါလေးဘယ်ကောင်းသောပြန်လာတာတသက်ပတ်လုံးကိုပြန်မှတ်ပေါ်ရမယ်လို့တာ။တခဏလေးဒီထိုင်နေတဲ့အချိန်တစ်ချိန်လုံးမဟုတ်ဘူးရိုက်နေတဲ့အချိန်လုံးမဟုတ်ဘူး။ဆင်းရဲခြင်းမပြောဒီဆင်းရဲခြင်းလည်းမဟုတ်ဘူးတသက်ပတ်လုံးဒီတိုင်းကိုဒါကံထံကျင့်ရမယ်လို့။မိမိတို့ကိုယ်ပိုင်လုပ်လို့ရမယ်လို့။အဲ့ဒါမဲ့ဆောင်ရဲ့ခြင်းကခန္ဓာပြည်တန်ပြီးပေါ့စတယ်။ဒီခဏလေးကိုအရှင်ကလေးအနတ္တအရှင်ဖြုံးတိမယ်ဆိုရင်တော့ကလည်းရင်းမဲ့ဖြစ်ရရင်းမဲ့ပါရနိုင်မယ်ဒါကြောင့်ကမ္မဋ္ဌာန်းအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာမိမိရဲ့စိတ်ကလေးကိုအဖို့မတက်တဲ့ဆုံးမနေရအပေါ်တဲ့အမြဲတဲ့ထိုင်နေခြင်းမှာတတိနဲ့ညာနဲ့တွဲပြီးကြောင်းရဆိုင်ဒီဒီဇိုင်းမှာမကြည့်နေရယန္တိစီမှာလည်းတတိပြီးပြီးညာနဲ့ဒီဇိုင်းမှာမကြည့်နေရစင်ညာမတ်တဲ့ရှင်မနဲ့ဒဇိုင်းမမခန္ဓာကိုအမှုရာမနဲ့တတိယသိစီပြီးကြောင်းမှုလမ်းမှုချောင်းလေးကမှအတက်ကကြည့်နေရ။အဲ့ဒါတော့မကြည့်ဘူးဆိုရင်စိတ်ကစိတ်ကူးရင်နေမယ်ဆိုရင်အဲ့ဒါအလကားရှိနေဖြစ်တယ်။တမနဲ့အမတ်မရှိတမနဲ့အလကားပုံပါ့။နမနဲ့ကနမနဲ့အလကားရှိနေဖြစ်တယ်။ငါးမနဲ့အမတ်မရှိလိုက်လို့ငါးမနဲ့ဒီမှာအလကားရှိဖြစ်တယ်။တရားရှိကမတရားရှိဖြစ်နေလို့ဒီလိုတော်တော်ရှိတဲ့နေရာမှာတော့ပို့တည်တယ်။တော်တော်နဲ့ဒီတော်တော်နဲ့ဒီကတပင်ကြောင့်တောင်းတဲ့ဒီဝိဇ္ဇနဲ့ဒီကအများကြီးကြည့်နေတယ်။တရားအမလို့တဲ့ကိုတရားသိမိတောင်းကြည့်မြောင်းကြည့်တောင်းတွေးမှတွေးတော့တဲ့ပုဂ္ဂိုလ်လည်းလှုပ်ထုတ်ပြီးလှမ်းပြီးတော့ကဲ့ရဲ့နေရတယ်။ချုပ်ချနေကြတော့ဆရာသမားဒီဘလို့ပြောပြောအကြီးမဆာကြီးတန်းပေါ့။ဆရာသမားဒီကပါဇက်လေးကိုအောင်ပြောလိုက်တာလေကြောင့်လေဘလို့တောင်းဟောပြီးလေပြောပြီးနေတယ်။တကယ်တည်းပါဇက်ကပြောမိတယ်။ဒါအကြီးမသိအော်လူမဲ့ဒီပါလားလူမဲ့ဒီချစ်ဆန်းမအောင်ကြောက်လည်းမကြောက်လည်းနိုင်မလား။အဲလိုတို့ကလည်းလည်းလှုပ်ထုတ်ပြီးကဲ့ရဲ့ချုပ်ချနေတယ်ဒီကရုပ်ဇုံနဲ့ဒီတကယ်မလို့ကိုကိုကိုတကယ်လုံးလောက်ဝိရိယပြင်းပြအားထုတ်တဲ့ပုံကိုလည်းကြာလို့ရုပ်ဇုံနဲ့ဒီကလည်းဟုတ်ရှိဩဆရာပေါင်းတဲ့ပန်းကောင်းပါမယ့်ပုံကိုဒီတကယ်ကျိုးစားတဲ့ပုံကိုဒီတမိုးရှိလိုက်တာလည်းဟုတ်ရှိပြီးတော့ပူဆောင်တယ်ရုပ်ဇုံနဲ့ဒီကပူဆောင်နေတာတရားဒီကအားထုတ်တဲ့ပုံကိုဒီကိုနန်းကလူတွေမသိပင်ညာသူတို့ကသိနေတယ်ထိုင်နေစင်းကငါနာကလေးငါစိတ်ကူးရင်နော်ငါငါကစီတောင်းလိမ့်မပြေတော့နေတာဘယ်သူမှမသိပါဘူးလို့မှန်တယ်။ဒီနဲ့မမြဲတဲ့ပုံပေါ်ဒီပုံရှိတယ်။မြဲတဲ့ပုံကအနည်းငယ်ပြီးတာမမြဲတဲ့ပုံကအများရှိတယ်။အဲ့ဒီပုံပေါ်ဒီကကုသိုလ်စိတ်ကမရှိဘူးတရားအားထုတ်မရှိဘူးဆိုရင်အများကလက်ညှိုးထုတ်ပြီးဆွဆွနေတယ်။ကိုယ်ဆောင်နဲ့ကိုယ်တိုင်းကလက်ညှိုးထုတ်ပြီးတော့မဖူးအောင်မဖူးနိုင်မှလက်ညှိုးထုတ်တယ်လူမိုက်ဖြစ်နေတယ်။နင်ကြီးစားမိုက်လိုက်တာဆရာသမားကြီးဘယ်တော့ပြောပြီးပြောညာဆိုတာဒီတရားလေးကမှန်တယ်နင်လိုမိုက်တဲ့ပုံရှိပါအောင်မလားဟဲ့။တယ်ရထုတ်ပြီးဆော့ဆွဲနေတယ်။ဒါကြောင့်မလို့ကိုယ်ဒီထိုင်ဘုရားရှင်ကဒါကြောင့်အတ္တတိပိဓမ္မတိပိလောကတိပိအတိပိသုံးပါးကိုရှင်းရန်တင်အထုပါဘုရားအဆုံးအမအခုဆရာတော်ကြီးကအချိန်မှမြတ်စွာဘုရားမိန့်တော်မူခဲ့တယ်။အတ္တတိပိကိုယ့်ကိုယ်ကိုအကြည့်ကထားမှတ်ရမယ်။ကိုယ့်ကိုယ်ကိုအကြည့်ကထားမှတ်တော့ငါသည်ဒီနေရာကိုလာရောက်လာခြင်းသည်စားစရာမရှိတာတော့မဟုတ်အဲ့စီအမရှိလို့လာတာမဟုတ်မိစီအပေါင်းသေးဖွဲ့ကိုလာတာမဟုတ်တရားလိုရင်လို့လာတာတရားဒီညာလို့ကိုတရားလိုဓာတ်လိုရင်လို့လာတာဒီရှင်မင်္ဂလာဒီကုတ်ကိုထူးခြားတဲ့တိတုညာလို့ပေါ်ရမယ်ကံပါဝင်မှာတရားရတဲ့ပုဂ္ဂိုလ်တွေကမလို့မချက်ညင်သက်သာမှနေတယ်ငါ့ညင်သက်အောင်မဲ့သူတော်ဘာဒီလက်ထမင်းကိုစားတာငါ့လက်ထမင်းကိုစားတာသူတော်ဘာဒီတည်ငင်ကတည်ငင်ရမှာပေါ့သူတော်ဘာနေကမှနေရမှာသူတို့ဘာတွေမလုပ်ကောင်းမလုပ်ပဲမှတ်နေရမှာပေါ့။ခမင်းစားတာတူတူပဲသူတို့ကခမင်းစားလို့ငါကမစင်ကိုစားနေတာမဟုတ်ဘူးလေ။ကိုကိုကအကြီးကဲချပြီးခံရမယ်။အတ္တတိကိုကိုကြီးကထားမယ်။ရှင်းသူတော်ကောင်းရဲ့တကယ့်ကိုစူးစမ်းတော့မညာပူညာပေါ်သွားတယ်နော်။စူးစမ်းနေရမယ်ငါရောက်လို့ရစီရ။ဓမ္မတိတိဘုရားဆက်အရိယာသူတော်ကောင်းကြီးဘာလို့မညာပုံညာပေါ်သွားတယ်လဲသူတို့ကိုသူတို့ကသူတို့တကယ်ကိုနဲ့တမနဲ့ကပဲစူးစမ်းအောင်ထူပေါ်ကြတဲ့တွေ့တာကြောင့်ဘာသာဘာစာကြည့်တော့မဲ့အသီးသီးကိုရရရှိတော်မူကြပြီသူတို့ရတာလူလူရတာကိုတကယ်စူးစမ်းလို့တကယ်ရတကယ်လို့မအောင်ပြီတာအော်ငါအားထုတ်မယ်ဟဲ့သူတို့တရားတွေ့လို့ငါပြောင်းအားထုတ်မယ်ဟဲ့ဓမ္မကြီးတွေတရားကိုလည်းအကြီးကဲအကြီးကဲထမရလောကကြီးလောကမှာငါတယောက်ထည့်ကြည့်နားမရှိတာမဟုတ်ဘူးငါတော့ဘယ်သူမှမသိဘူးလို့မထင်ဘူးသ
ူတစ်ပါးစိတ်ကိုသိတဲ့ပုံကိုယ်လေးကအများကြီးရှိတယ်။လောကမှာသူတစ်ပါးစိတ်ကိုသိတဲ့ပုံကိုယ်လေးအများကြီးရှိတယ်။အဲ့ဒီပုံကိုယ်လေးကငါတကယ်လို့မကောင်းတဲ့6ချက်တွေးတော့မယ်ကျွေးတွေးတော့ကြံစည်စိတ်ကူးနေလို့ရှိတယ်။ဒီပုံကိုယ်လေးကငါအကြောင်းကိုသိကုန်ပြီ။ငါချစ်စွဲကောင်းလိုက်တာ။ငါဒီဆုဆုသိမ့်မဲ့ဒီငါမကောင်းညာဘူး။ချစ်ချင်းပုံကိုယ်လောကကိုအကြီးကဲကြီးကဲထားမှမရဘူး။လောကကြီးကထားပြီးနာမည်လောကကြီးပြီဓမ္မကြီးပြီအတ္တကြီးပြီအကြီးအဓိပတိသုံးပါးကိုရှင်းတင်ပြီအာထုရမယ်ကွယ်တော့မြတ်စွာဘုရားရှင်အဲ့ဒီအဓိပတိသုံးပါးကိုလက်ကန်ထားပြီးတော့ကိုယ်မူရပေါ်တိုင်းပေါ်တိုင်းမှာအကိတ္တမရတဲ့ကာယ ानु ပသနာတွေဝေဒနာမူရပေါ်တိုင်းပေါ်တိုင်းမှာတတိကပိညာနမရတဲ့ဝေဒနာကမ္မထာစိတ်ပေါ်တိုင်းပေါ်တိုင်းမှာတတိကနာစိတ်တစိတ်တဘာကသနာကမ္မထာယုံနံတော်တို့ဖြစ်ချင်းဖြစ်ချင်းကိုမြောင်းသုသာအတုအတဲ့ဓမ္မဥပဒကမထမဘောသေးတဲ့ကုသိုလ်တွေပေါ်ပေါ်ပြီးတဲ့ကုသိုလ်တူပေါင်းသုသာတဲ့ဓမ္မပဒံတရားမဘောသေးတဲ့အကုသိုလ်မဘောရအောင်ပေါ်ပြီးတဲ့အကုသိုလ်တွေကိုနောက်ထပ်တူပေါင်းကိုမြောင်းပယ်ဆွနေခြင်းဒီကုသဓမ္မပဒံတရားမိမိတဏ္ဍာနဲ့ထူးခြားတဲ့အတိတ်ဉာဏ်ကိုရောက်ဖို့ရည်ရည်ရမယ်ဆိုစာရိတ္တိပတ်စိတ်ဆန္ဒပြင်ထန်ရတယ်တရားအားထုတ်တဲ့ပုဂ္ဂိုလ်ဒီစိတ်ဆန္ဒပြင်ထန်ရစံဒီဒီပါစံဒအေဒီပါစိတ်စိတ်စံဒအမြဲတက်ကြွနေရစိတ်စံဒတက်တက်ကြွလန်းလန်းဆန်းဆန်းရအမြဲတရှိနေတရားထက်ကပျော်စီပျော်စီမရှိရဘူးထိုင်ထိုင်မဲမဲမနေရစိတ်ကိုအမြဲတက်ကြွနေရဘယ်ကျုံးမှာစိတ်တက်တက်ကြွအာထုနေတဲ့လက်ကမညာပူညာလုံးတာဒါတချင်ရှိမှာမညာပူညာကိုမျက်မှောက်ပြုဖို့ပြုစီရမယ်စံဒီဒီပါဝိရိယကလည်းပဲထူးခြားတဲ့ဝိရိယနဲ့ဒဇိမဘာဒဇိမကထူးခြားအောင်ထားတော့ဘယ်တော့မှမဆုမဆုဘယ်တော့မှမဆုဘူးဝိရဏကဘယ်တော့မှမဆုဘူးဒါအပြုတ်တယ်နဲ့ဝိရိယဝိရိယဒီပတ်လို့ခေါ်တယ်စိတ်ကလည်းဒဇိမမှာမိမိကမ္မထာအာယုံပေါ်မှာအမြဲတမ်းတဆူးတဆဲအမြဲတမ်းရှိနေတယ်ဒါစိတ်ဒီဒီပတ်လို့ခေါ်တယ်ဝိမာန်တိကတော့ရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်လည်းတဘောတကလေးကိုညာလေးနဲ့တန်းပြီးကြောင်ညာလေးဆိုင်ပြီးတော့အရှင်ယတိနဲ့ကပ်ပြီးတော့ပါတယ်အိဒီဘ၄ပါးနဲ့ပြည့်စုံပြီဘုရားရှင်ကအိဒီဘ၄ပါးရှိတဲ့ပုဂ္ဂိုလ်တည်းဘုရားကပေါ့မရသေးတဲ့ကုသိုလ်တွေရတာလေးကိုရပြီတဲ့ကုသိုလ်တို့ပါလာလိမ့်မယ်မပေါ်သေးတဲ့အကုသိုလ်တွေမပေါ်တော့ဘုံတဲ့အကုသိုလ်တွေရတဲ့အကုန်လုံးဖြစ်စီသွားလိမ့်မယ်အကုန်ဆုံးသွားလိမ့်မယ်ဒါအိဒီဘတရားရေးဆုံးအဲ့တော့ယောဂီပုဂ္ဂိုလ်ဟာအိဒီဘ၄ပါးတို့ကိုပမာဏနဲ့ကျိုးစားအထုနေမှာခြာနေစီမှာလဲသံတိတိပစေတိတဝိရိတိဝိမသတိပယနေ့ဒီမှာဆန္ဒစိတ်တဝိရိယဝိမန္တ။သွားနေဒီမှာစိတ်တဆန္ဒဝိရိယဝိမန္တ။ဟာအရိယဘုရားအရိယဘုရားတောင်းမှာ။အိဒီဘ၄ပါးကိုပမာတ္တနဲ့ပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ဒီ။ဟောပုံ၅ပါးပြည့်စုံပါလိမ့်မယ်။တရားဘုရားအကောင်းလာမယ်။ဝိရိယဘုရားအကောင်းလာမယ်။တတိဘုရားသမာဓိဘုရားပညာဘုရားအကောင်းလာမယ်။အဲ့လိုတတ္တတ္တိဝိရိယတဲ့တတိသမာဓိပညာတတိအာအင်းအားနေပြည့်ဖြိုးလာပြီးရှိတာရှိတော်ချုပ်ကတိတိုင်တာ။အနာဂတ်ရုပ်ပေါ်ပေါ်နံပေါ်ပေါ်ပေါ်လာတဲ့အာရုံလက်ပေါ်မှာညာနဲ့ထိုးထိုးထွင်းထွင်းကွင်းကွင်းပွက်ပွက်ခက်ခဲပြီးကြောင်ကြောင်လေးဆိုင်ပြီးတော့အင်းအပ်ပြည့်ပြီးကြည့်တာပုံနာပါတို့ဖြစ်ခန္ဓာကိုယ်ခိုင်းနေကြတာပဲဘယ်တော့မှမဆုပ်ဘူးလှုပ်ရှင်တာလေးရွှေ့ရှင်တာပြောရင်တာဒီစိတ်ဒီပေါ်ပေါ်ပေါ်ဘယ်တော့မှလှုပ်တယ်မချင်ဘူးခန္ဓာခိုင်းနေခိုင်းတာမလို့ဘူးခန္ဓာငါကလှုပ်ခိုင်းနေချိခိုင်းနေဟောမလှုပ်ဘူးမချိမတော့ဘူးနင်ဘယ်တော့ပြန်ပြဆုံးမအောင်တသံတရားလုံးမှာနင်ခိုင်းတာလို့ဒီလိုဖြစ်နေတာခန္ဓာဟိတနာနင်ခိုင်းတယ်လို့ဒီလိုဖြစ်နေပြီဘာမျက်စောပြသူအာသောတရားကုန်ခတ်လို့ယဟန္တာဖြစ်တော်ဆင်းဆင်းအောင်ကျုံဝါတာခန္ဓာကိုယ်ကြီးကာတာရကလည်းပဲမယဖြာပြန်တဲ့တဏှာရောက်တိုင်းလက်သမာတွန်းလုံးအာငါသည်တံသင်္ကိုဒိဋ္ဌောဒိဋ္ဌာနိသဗ္ဗညုတဉာဏ်တော်များကြည့်ပဲတိကောဥတိကောဘုကတိပြီပုဏ္ဏတပံကေယအတ္တဘောသောခန္ဓာအီဘုနတ်ကတိဘရောကာမတိဆောက်လို့မရတော့ဘူးဒီဒုက္ခစုကိုဉာဏ်ကလုံးလဝရိယတည်ပြီးကျိုးစားအားလုံးဒုက္ခရုံးချက်တဲ့အချိန်မှကျွမ်းဝတဲ့ဟေးတဏှာရောက်တဲ့လက်သမားနဲ့ခန္ဓာခိုင်းတာခန္ဓာကြီးတဲ့အိမ်ကြီးကိုဆောက်လို့လာတာခန္ဓာငါးပါးနဲ့အိမ်ကြီးကိုဆောက်လို့လာတဲ့များပြခဲ့ပြီဒီနေ့နောက်တစ်ပတ်မင်းဆောက်လို့မရတော့ဘူးကွာတဏှာနေခိုင်းတာမလုပ်တော့ဘူးတဏှာရဲ့တသာတရားလုံးမခန္ဓာရောက်ခိုင်းကြတာမင်းခိုင်းတာလုပ်လာခဲ့ဖို့တည်းဒီနေ့နေခိုင်းတာမလုပ်တော့ဘူးမင်းရဲ့တရားဝိရိယတက်ဖို့
တတဝရိယနဲ့တဏဝရိယတဏဘဝရိယဘုဒ္ဓတိဘုသမတိတိညာဘုဆိုတဲ့ဘုံငါးပါးရှိတဲ့အထုဒုက္ခဆုံးဖို့ထွက်ပါချင်တာအဲ့ဒီဘုံငါးပါးအင်အားပြည့်စုံတဲ့ယောဂီပုဂ္ဂိုလ်ကအင်္ဂလိ၅ပါးပြည့်စုံတာတော့ဗောတတိယတိတရားတရားကလည်းမဆုလို့တော့ဘူးဘုံလုံးကတော့တရားတရားဒီအင်္ဂလိကအလွန်ကြီးဖြစ်လာတတတရားဒီအင်အားတွေကမဆုလို့ဘုံနဲ့မလုံးကတော့ရိုးရိုးဝတိပုံမှန်ကလေးဝရိယကလည်းမလွန်ခဲ့ဘူးမဆုတော့ဝရိယလွန်ခဲ့ပြီများလားစိတ်တွေပြန့်နေတယ်စိတ်တွေပြန့်နေတာဝရိယလွန်ခဲ့နေတော့ကာမတိလွန်ပြီပြန်တော့လည်းပဲအိပ်ရှိနိုင်ပြီးတဲ့စိတ်ငတ်ကြီးပြန်မြင်တာဝရိယမရှိပဲတဏှာတမာတိလွန်နေအိပ်နေတယ်တမာတိမရှိတော့ဝရိယလွန်ခဲ့ရင်စိတ်ကူးရင်နေတယ်စိတ်တွေပြန့်နေတယ်တရားတရားမရှိတဲ့ခန္ဓာအစင်မှလည်းပဲမညာကိုဉာဏ်လွှဲချော်ပြီးတဏ္ဍပေါ်လို့ပေါ်တယ်။ပညာမဲ့မြည်တဲ့ဉာဏ်ဒီခန္ဓာဒီလည်းအတိညာမပေါ်ဖြစ်တယ်။ဒါတဏ္ဍနဲ့ပညာဝိရိယနဲ့သမာဓိရှင်းရှင်းပြီးတတိမဂ္ဂင်တို့ဖြင့်ရှင်းရှင်းချင်းခန္ဓာကိုအကြောင်းအစပြီးခံရမယ်ဘုရားက။တဏ္ဍတရားကိုဝိရိယနဲ့ပေါ်ပညာနဲ့ပေါ်လို့ရတယ်။ပညာကိုလည်းပဲတဏ္ဍတရားနဲ့ပေါ်လို့ရတယ်။ပညာတစ်ခုတည်းနဲ့မညာပုံညာကိုရောက်လို့ရောက်ထွက်လာမှရှိတဒါတင်းမှတဒါကတွဲပြီးတော့မှရောက်နေမှာမညာပုံညာပေါ်နေတာအဲ့ဒါတဒါတရားတစ်ခုတည်းလည်းပဲပညာမပါတဲ့တဒါတရားကလည်းပဲတဏှာအပေါ်လို့ပြီးတော့သာနာမှာကျင့်နေစေတတ်တယ်တယ်မို့တဒါနဲ့ပညာကိုဖော်လို့ပါဘုရားရှင်ကတဒါနဲ့ပညာဝိရိယနဲ့သမာဓိကိုအမြဲတမ်းညီညာပြီးတော့တတိကိုအမြဲတမ်းတတိမေကင်ကိုသမာဓိတတိမေကင်ကိုအမြဲတမ်းဆောင်ထားပါသာသမိတဏ္ဍာနဲ့တတိယဒရီဝရိယဝရိယဒရီတတိယဒရီတတိကလည်းအင်္ဂလိပ်ရသွားပြီမဆွေရောမလုံးကဲဘူးတမာဒိဒရီမဆွေဖို့မလုံးကဲဘူးပြင်းရင်ဒရီပညာဆိုတဲ့ဉာဏ်ကလည်းမလုံးကဲဘူးမဆွေတော့ပညာဉာဏ်လေးကခန္ဓာတို့လုံးဝထောင်းပဲကြည့်နေတာပဲပေါ်ပေါ်ပဲအင်္ဂလိပ်ပေါ်ပေါ်ခန္ဓာပေါ်လာတဲ့နေရာတကုတ်ဉာဏ်နဲ့ညောက်ကိုင်းဒီကဲ့သို့ဒီကြောင့်ရည်ဆိုင်ဉာဏ်လေးနဲ့တလွားချင်းတလွားချင်းရုပ်ဘောဘဏ္ဍဘောပေါ်လာတဲ့အာယုနဲ့ဘောမှာဉာဏ်လေးနဲ့ပြင်းရင်တည်းဆိုတဲ့ဉာဏ်တတိရဲ့ပေါက်ထင်းပြီးတော့အရှင်ယတိနဲ့တိုက်ကြည့်ရတာဒုက္ခသစ္စာမေကသစ္စာဒုက္ခသစ္စာမေကသစ္စာဘေကသစ္စာမနိရောဓသစ္စာကိုကြည့်သိပြီလားအဲ့တော့ယောဂီပုဂ္ဂိုလ်ကအင်္ဂလိ6ပါးတက္ကလုံလုံသွားပြီဆိုရင်အင်္ဂလိ9ပါးလုံလုံနဲ့အင်းရဲ့အင်းလေး6ပါးတဏှိရိဝရိယိနေတရိသမားရဲ့ပြင်းရိမဏိရိဆိုတဲ့အင်းလေး6ပါးမနောဆိုတဲ့စိတ်ကလည်းပဲစိတ်ကအင်းလေးရှိရတယ်စိတ်ကတည်ငြိမ်ခန္ဓာကိုယ်ကိုကဲ့သို့ခြင်းညာကာယရဲ့ခန္ဓာကိုယ်ကတည်ငြိမ်ရှိရတယ်ခန္ဓာကိုယ်ကိုယ်လုံးတွေလုံးမလျောက်ဝေဒနာတိဘလောပေါ်ပေါ်မလုံရဘူးမရှိအောင်ကြောင်းတာဝေဒနာတိခံပြီးခိုင်းတယ်စိတ်ကိုချက်တဲ့ခန္ဓာ6ချာဝေဒနာရဲ့လက္ခဏာကြည့်ရဒီလိုအဲ့တော့ကာယင်တရင်စီဝင်တရင်စာတိတော်စီနောက်ကိုလည်းပြန်တည်ညာကာနေတရင်မိတ္တနာမှာနာစိတ်ဒီကောင်းတဲ့အနာမကောင်းတဲ့အနာလို့ဒီကံကြောင့်ဆက်ကြည့်ရတော့မနတိညီမိတ္တနာနဲ့မှာကြားဖို့တော်တည်ကလေးနဲ့မှာတော်တာနားလေးမှာနားလေးမှာပဲလို့ကောင်းတဲ့အတန်ချမ်းချမ်းမကောင်းတဲ့အတန်ချမ်းချမ်းဝန်သားစရာအတန်ချမ်းတော့ဝန်နေတာချမ်းတဲ့တော့ပဲတော့ကြံကြံမှတ်တဲ့ကစကုန်တဲ့မျက်စိကလည်းပဲအာမနောပုံလိုက်တော့ကြည့်စရာတည်းအများကြီးရှိတယ်မကြည့်တော့မျက်တော်လေးရှားပြီးမိမိစိတ်ကလေးကရှည်စင်းရမှတ်တော့မရှိတော့အမူအရာလေးမှကပ်ပြီးတယ်ရှည်တော့ရအမူအရာလေးမှကပ်ပြီးဒီစက်မှမှတ်တာဘဝရှင်ဘယ်ကြမ်းမကြည့်ရကြည့်ရင်မျက်စိမှမှတ်ဝင်သွားပြီဘဝရှင်တို့လက်ပြအပင်ပေါ်တဲ့လက်ကြီးတဲ့လူဆိုမျက်စိမှတမာတိအစီပါပြီးမျက်စိမှသဘောကျတဲ့အတိုင်းလောဘဖြစ်ပါဠိဖြစ်ဒီပါဠိကိုတော့ငါတပိထောတာဖြစ်နေတာ။ဟိုတွေးဒီတွေးတော့နေတယ်မျက်စိမှာမောဟတွေဖြစ်နေတယ်။ကဲမျက်စိမှာမျက်စိပေါ်မှာပြိတ္တာတွေတရဟောဝင်နေတယ်ဗျာ။သင်္ညုတ္တန်ထဲမှာအိန္ဒြေပြည့်စုံမှုတွေတည်ရည်ကြည့်တယ်။အိန္ဒြေလုံခြုံမှုမရှိတဲ့ပုဂ္ဂိုလ်တရားမရနိုင်ဘူးလို့ပြောတယ်။ဒါကြောင့်မလို့သကုဏသံဝရောဓာတုသောတိဏသံဝရောဓာတုကာလိဏသံဝရောဓာတုဇေဝိဏသံဝရောဓာတုကာယိနာသံဝရောသာတို့မနန္တံသံဝရောသာကိုတပ္ပတံသံဝရောသာတို့
အသည်တဲ့အင်္ဂလိပ်၆ပါးကိုတပါးသည်တပါးသည်ယူပြီးတော့ကြည့်ရတဲ့တပါးသောပုဂ္ဂိုလ်ကလက်ရှိအင်္ဂလိပ်ကိုအထူးဆောင်ထားတယ်တပါးကနာမ်ကိုဆောင်ထားတယ်တပါးကခြောက်တပါးကတန်တပါးကခြောက်တပါးကနှာခေါင်းတပါးကတပါးပေါ်တပါးသောပုဂ္ဂိုလ်ကကိုယ်အမှုရတပါးသောအစိအမှုရတဏှာလောက်အားထုတ်တော့ပြန်ဆုံးစည်းတယ်အသည်ဒီဘသူကခက်တယ်ခက်တယ်တောင်းနေအာမျက်စိချင်းနဲ့ပေါ်မျက်စိကပုတ်ခဲ့တယ်နားတယ်နားကပုတ်ခဲ့တယ်ကိုပုတ်ခဲ့တာပဲသူတို့တိုင်တင်ပြကြငါချင်တော့ဒီကိစ္စကိုဘုရားမှာရှင်းပြနေတယ်မြတ်စွာဘုရားကပွားကြပါဖို့ဆိုမြတ်စွာဘုရားကအကျိုးကြောင့်တင်ပြတဲ့ကညာတို့တဲ့တခုသောအာယုံကိုစောင့်စည်းယုံနဲ့မပြီးဘူးသဗ္ဗန္တသံဝရတ္တလူသဗ္ဗန္တသံဝရတ္တလူမြစ်တိနာနာလျာကိုသိအာယုံ၆ပါးလို့ပေါ်မှာတတိယထံသောအာယုံတို့ဖြင့်ကြောင်းညာဆက်ပြီးတော့ကြီးမားသားလေးအာဟုသောတွေပါပြီးတော့ကုသိုလ်တရားကနေရာယူလိမ့်မယ်။ဉာဏ်စေဘောမြေကမက်တာမြင်ပြီးပြက်ကြာစေဘောကြာမက်ကြာပြီးပြက်ဉာဏ်စေဘောဉာဏ်ပြီးပြက်စာစေဘောစာပြီးပြက်ဉာဏ်တော်ဘောဉာဏ်ကောင်းသေးပြီးပြက်စိတ်ကုဘောစိတ်ကုပြီးပြက်အဲ့ဒါခန္ဓာကိုယ်ထဲမှာပေါ်လာတဲ့အာဟုတဲ့ဘောသတိတိကပဲဉာဏ်နဲ့ကြည့်ကြပွဲလို့အင်္ဂလိပ်ရင်းချက်ဖို့အတွက်ဉာဏ်စိနန္ဒလျာကိုသိအင်္ဂလိပ်၆ပါးတက္ကံလို့ကြောင်းအောင်ကြောင်းရည်ဆက်ပြီးကြည့်ကြအဲ့ဒါအစင်းစကုထိုနှစ်ခုကြောင့်မြင်မှုဖြစ်လာထောကမှတ်ပါရောက်ရင်များအသံသောတထိုနှဝါကြောင့်ကြာမှုဖြစ်လာထောကမှတ်ပါရောက်ရင်များအနန္တကန္တထိုနှဝါကြောင့်နာမှုဖြစ်လာထောကမှတ်ပါရောက်ရင်များရတ္တဇေဝါထိုနှံပြားကြောင့်စံမှုရတ္တထောကရက်လဲမှုရတ္တထောကမှတ်ပါရောက်ရင်များကာယပောတ္တပထိုနှဝါကြောင့်တွေ့ထင်မှုဖြစ်လာထောကမှတ်ပါရောက်ရင်များမနောဓမ္မယုံထိုးနေဆုံးကြောင့်ကြံစီမှုဖြစ်လာတော်ကမှာပါယောဂီများဖြစ်ရတယ်စကုသောတကာလတိယကာယမနတို့အာယုံ၆ပါးပေါ်မှာတတိနဲ့သိစီပဲတတိပြန်ထမ်းတော့ဉာဏ်လေးဖြင့်အကက်ကပြီမပြီးပါပဲစီပေါ်ပေါ်ဉာဏ်စီကလည်းမြင်ပြီးပြည့်ကြာစီကလည်းကြာစီပြည့်နာစီကနာစီပြည့်စာစီစာစီပြည့်ယာနာပေါ်စီစီပြည့်ဘယ်ဟာလေးပေါ်ပေါ်တတိဝိရိယဉာဏ်ရှိကဖြတ်သန်းလာတော့အာယုံမှာနေတဲ့သူတို့ကတို့ပြည့်ပြည့်တော့ပြည့်နေတာဒီညာနဲ့အကက်ကပြီးကြောင်းကြပြီးဆိုင်ပြီးကြည့်ပါမ။အဲဒီလိုဘုမာတဲ့ခန္ဓာအစဉ်ကိုညာချင်းပြီးကြောင်းကြဆိုင်ပြီးကြည့်မှသာဒုက္ခသစ္စာမေကသစ္စာတို့ဖြစ်တာ။မေကဘာဝနာတတ္တိဖြစ်တာ။ဤစိတ်ရှင်နဲ့မကမ္မထအာယုကိုချီးကျူးခြင်းပြီးကြောင်းကြဆိုင်ပြီးဖြစ်တာ။အဲဒီတော့အေရရတိုင်းမှာမိမိခန္ဓာကိုယ်အကက်ကမှတ်ပါများလာတဲ့ရောက်ပြီးပေါ့ဘောဇင်တရားပဲဖြစ်လာလေ။အတိတံဘောဇင်ဓမ္မဝိဇ္ဇာတံဘောဇင်ဝိရိယတံဘောဇင်ပိဋိတံနဲ့ပါရိတံဘောဇင်တမာတိတံဘောဇင်ဥပက္ခတံဘောဇင်လတ္တတံဘောဇင်ဂောခောခြေသားတို့ခြေသမီးတို့လောကမှာမဉ္ဇဉ်ပုညံနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေနိုင်သောဤဘောဓိတက္ကရာ138ပါးထဲမှာဘောဇင်ဘာဏပါလို့ဒီဘောဇင်ကဘောဓိအင်ကဘောဓိမဉ္ဇဉ်ပုညံအင်ကအကြောင်းတရားပဲမဉ္ဇဉ်ပုညံကိုရရှိနိုင်တဲ့အကြောင်းတရားပဲဒီဘောဇင်တရားအဲ့ဒီဘောဇင်တရားမှာစိတ်မှကပ်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးဉာဏ်နဲ့ချုပ်ပြီးကက်ကက်ကြည့်ရမယ်တတိတံဘောဇင်ကိုယ်မူရတဲ့မူရတဲ့တတိနဲ့သိစီပြီးတော့ခန္ဓာကိုယ်ကတည်းကလည်းတတိနဲ့သိစီပြီးကြည့်နေတာဒါဘောဇင်ပွားနေတာယနေ့ဒီမှာလည်းတတိလေးကပ်ပြီးဉာဏ်နဲ့ထပ်ဆင်းထပ်ကြည့်နေတာလေဒါဘောဇင်ပွားနေတာတတိတံဘောဇင်ပွားနေတာစိဉ္ဉံမှတ်တဲ့ကလည်းကြွားသည်ပြေသည်ပြေချာသည်ပြေသည်မှာကြွားတယ်ကြွားတယ်မှာလည်းနေမှာတတိလေးကပ်ပြီးဉာဏ်နဲ့ကြည့်နေတာဒါတတိတံဘောဇင်ပွားနေတာလျောင်းအိမ်ရမှာလျောင်းနေကောင်အိမ်တဲ့ကလည်းညာဘက်လေးဆောင်ပြီးခန္ဓာတစ်ခုလုံးဉာဏ်နဲ့ချုပ်ပြီးတော့ကြည့်နေတာဒါတတိတံဘောဇင်ပွားနေတာထမင်းစားတဲ့ခါလေးထမင်းလို့ကိုလှမ်းလာယူတာလေးတာနာလေးတွေယူတာလေးပဇာဟာတာလေးပဇာမထက်တာလေးပဇာပြန်စီတာလေးဝါရင်ဝါရင်မှာမကလေးနဲ့စကားလုံးအောင်ပြောရအောင်ထမင်းစားပြီဆိုရင်ထမင်းစားတော့ဝိုင်းနဲ့ရောက်ပြီးခန်းနဲ့ရောက်ပြီးတော့ရောက်ပြီးပေါ့တစ်စီနေတယ်မြတ်တာကမ္မထာလေးစီးဖြန်းပြီးတော့ဒုတန်းနဲ့အလူချင်းဒီမှာလေး
ဟောဒီချောင်းလက်ကြီးကိုဝိုင်းအောင်ဒုတိုင်းတက္ကရာမဒီရောဒီကြောင့်ဆက်တော့တက္ကရာမဒီရောဆရာတော်သံဃာတော်ရှင်မြတ်ဒီရောလူတဲ့နဲ့ပစ္စည်းလေးပါလူတဲ့နဲ့တက္ကရာမဒီရောဆုံးလူတဲ့တက္ကရာမဒီရောညမဘာချန္နာပါတိဆွေလည်းမတော်မျိုးလည်းမတော်ငါတို့တာလူနေတာဟောဒီတရားကအားလုံးလူလာမိလူနေတာဧတာလေးပို့ပြီးတော့ဟင်းဒီပါရီထက်တယ်ကြတယ်ဧတာထက်ကိုယ်တမင်ဝိုင်းတဲ့မှာတမင်ကြီးစားတော့မယ်ဆိုမြင်တာကိုအကျမ်းမှာချန်တာကြပါစီကျမ်းမှာကြောက်ချန်တာကြပါစီမြင်တာပုတ်ပြီဆင်းရဲမိတန်တာလေးတွေယူတာလေးတွေပဇာတဲမှာထိုင်တော့ဝါလာမကလေးနဲ့လူရှင်မျိုးတဲ့ကတမင်မျိုးတဲ့ကအမှတ်နဲ့ယူရတယ်ဒါတတိတန်ဘောစီပွားနေတာမြင်းမင်းဆန်းဆန်းမလုပ်ရဘူးမြင်းမင်းဆန်းဆန်းမတော့မြင်းမင်းဆန်းဆန်းမထားမထိုင်ရလူမမနဲ့တူစွာချင်းတဲ့ကမ္မထာအလုပ်တွေရောက်ပြီးပုဂ္ဂိုလ်လူမမကဲ့ရှိဒီမတော့နဲ့ပုဂ္ဂိုလ်ဒီထိုင်တဲ့ကထားတဲ့ကသွားတဲ့ကလာတဲ့ခါမှာမသွားနိုင်မလာနိုင်ဘူးတကယ်လို့ကမ္မထာအားလို့ယောဂီပုဂ္ဂိုလ်ကတင်မွေးထိုင်တာထားတာသွားတာလာတာယူတာသမီးစားတာကစားသမီးဝါတဲ့ကလည်းဘလို့ဘလောက်မဝါရဖြစ်ကြီးအမှန်နဲ့ဝါရဝါတဲ့ကအမှန်နဲ့ဝါရဝါတဲ့ပထမဝါတဲ့ရေကန်ချုပ်တော့သွားတယ်သူကထားဝါတဲ့ချုပ်တော့တယ်တတန်းချုပ်ပေါ်ချုပ်တော့တယ်တချို့ယောဂီတွေကြီးသမီးစားအဖေရှင်စားပြီးသွားမှမသိဘူးမသိဖေရှင်စားနေပါလေအမှတ်မှမရှိပဲအမှတ်မရှိပဲမစားတော့စားတော့အိညာပရိဘောကအကျွေးတင်တယ်ဟောအလူချင်းလေးစီမှာသွားပြီးတော့အိမ်ဘောအဖြစ်နဲ့ကျောင်းအဖြစ်နဲ့သွားပြီးတော့တောင်းဆန်းတာခန္ဓာနဲ့ကျောင်းဆက်ရတယ်အကျွေးဆက်ရတယ်ကိုဘကမပြည့်စုံတဲ့ပြည်ကလူတဲ့နဲ့အလူချင်းလုံးမတဲ့ပြည့်စုံပြီးကိုဘကမပြည့်စုံလို့ရှိအိညာပရိဘောကကျွေးတင်တယ်ကိုကကြောင်းရည်ဆိုင်ပြီးတော့အမကလေးနဲ့စားနေတယ်ကိုလည်းကြင်နေတာရောက်လူတဲ့နဲ့လူအကျိုးကြီးကျေးဇူးများလိုက်တာကိုလည်းကျေးဇူးများလူချင်းလူမလည်းကျေးဇူးတင်များသမီးစားရည်နဲ့မိညာပုံဉာဏ်ကိုရောက်စေနေတဲ့အသည့်နဲ့စားနေတာသမီးတလုတ်တမ်းလည်းသမီးတလုတ်ကိုမစားတတ်ရင်ဒုတိယချင်းနဲ့တူတူပဲတယ်ဒုံကြီးတစ်ချောင်းနဲ့ခေါင်းကိုရိုက်တဲ့တူပဲသမီးတလုတ်မှာအမှတ်မပါတော့သမီးတလုတ်ဒီဒုတိယချောင်းနဲ့တူပဲနားညံ့တာဒီတော့တန်လေးခဲကိုမျိုးချတယ်လို့ပဲမိကြီးခဲကြီးကိုနည်းရတယ်မိကြီးကိုမျိုးချတယ်လို့ပဲအမှန်မှပါပဲနဲ့စားရတဲ့ပုံဒါကြောင့်စားတဲ့ဘာဝနာမစားတဲ့တဏှာလို့ပြောတာပေါ့တရားကြီးအာထုတဲ့ယောဂီပုဂ္ဂိုလ်ပြင်မူရဘာလို့လို့နောက်တော့တကားဖွင့်နေတာဆိုဖြည်းဖြည်းလေးဖွင့်ဖြည်းဖြည်းလေးပိတ်ရတကားပိတ်တာလေးကတော့နန်းနာတဲ့အမှတ်ကလေးနန်းတယ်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 ဖွင့်တာတို့တာတို့တာလည်းဖြည်းဖြည်းပြန်ပြီးတော့ကြည့်တိုင်းတစ်ဖက်မထားရပြပြေးလေးပြန်ပြီးတော့ပြပြေးလေးပြန်ပြရမူရလေးဘာလို့လို့ဖဏတိစီတာကဆက်အခုပြင်လို့သူမြန်မာလူမျိုးတရားတိတဲ့အတိုင်းစိတ်ကမရှိဒီနေ့ဂျပန်မှာတရားစခန်းပေါ်ခင်းတော့ခွင့်တော့တတိထားကြည့်ဂျပန်ကြီးကအခမ်းအနီတော့ငှားပြီးတော့ခွင့်တော့သူတို့ဘာပြောလဲဂျပန်တရားပမာလေးစိတ်ကမရှိဘူးတဲ့ဖဏတိကိုဘယံမလာဆက်သူတို့တွေသွားကြည့်တယ်ခလေးကြီးကစားလူကြီးတွေရှိအိုးညီးနေတာကောင်းလေးညီးပြီးတော့ချထားတာပါလေ။ဩဒါကြောင့်မလို့လောကမှာရည်ကြီးမှုရှိတာလည်းမရှိတာပေါ့။ကွာတာစီကံရှိတာလည်းမရှိတာကွာတာ။တို့လူမျိုးတဲ့ဘယ်နေရာမှာစီကံမရှိဘူး။စီကံမရှိဘူး။ဘာနဲ့ထိုင်နေစီကံမရှိဘူး။မညီမညာဘူး။ဘာလို့လို့ဩဃာတာဆိုတာကတော့မညီမညာ။ဘာလို့မညီညာအောင်ရှိအဲ့တော့ညီညာမရှိဘူးဆိုလိုက်ကြတာစိတ်ကမရှိတာလေအဲ့ဒီကပြတယ်။ဘာသာထီထားတာဘဏ္ဍာအိမ်မှာလည်းဒီတိုင်းအဝါစားတွေချွတ်တာကစားအဝါစားတွေထားတာကစားတဲ့ရခောက်ထားလို့မရှိဘူး။ဒီတိုင်းမဲ့ဘုံနာပုံနဲ့ဒီနာပုံနဲ့စိတ်မရှိကမ်းချီ။အဲ့ဒါဒီစိတ်ကမရှိတော့မကုန်သေးတာကိုမပစ္စည်းတာပစ္စည်းတာပေါ့။အရင်ကတည်းကစိတ်ကဆိုတာဒီတရားအားထုတ်မှစိတ်ကရှိတာမဟုတ်ဘူးနော်။ဘုရားကမ္မထံတရားနဲ့ဘုရားဘုရားရှင်ရဲ့အဆုံးအမတရားစိတ်ကပစ္စည်းဘယ်လိုပြည့်စုံတယ်လဲမှတ်သွားကြည့်အဒီပါရိတ်တာလေးမှတ်သွားကြည့်ကြည့်တယ်ဗရတိကစားစီကံကြည့်တာတန်ဃာတော်လေးစာတဲ့ကြောင့်တက်ပြီးစာဖတ်ပတ်တဲ့ပြီဆိုကောင်းကြီးညီစာတဲ့နဲ့သွားကြည့်ဘယ်လိုရံဝေးတာမှာတန်ဃာတရားအပတရား50 135ပါရှိတယ်ဒီနေ့တရား50လောက်ရှိပရိယတိပฏิပတ်တွဲပြီးတော့စီကံစတဲ့နဲ့လာလို့ရင်သုံးကံလာလို့ရင်အော်တပကလေးနဲ့ဟောရကလာတကသင်္ကဏီညာလေးနဲ့အိုးကြီးညိုတာလေးကောင်းတယ်။ဘာဖြစ်လို့ကြီးညိုမှုကောင်းတယ်လဲ။စီကံရှိလို့။စီကံရှိလို့
ရန်ဖြစ်စီဝင်းဖြစ်စီမြေဒီပုဂ္ဂိုလ်မတို့စီကံရှိတဲ့ပုဂ္ဂိုလ်ကြီးရင်ပုဂ္ဂိုလ်လေးစားပုဂ္ဂိုလ်တရားအားထုတ်တဲ့ကဖြစ်ဖြစ်တရားထိုင်တဲ့ကဘယ်နေရာမှာဆိုထိုင်တဲ့ကလည်းတန်ပြီးထိုင်ရစရိယထိုင်ရအားတရားပေါ့ဘုမတရားပေါ့တောင်တရားညောက်တရားအဲ့ဒါစီကံမရှိတော့ထိုင်ခြင်းလို့ပြောတယ်နေရာတဲ့နေရာတဲ့မှာမြေဒီရကိုစီကံရှိရပြောတာပါဠိထားထားထားပစ္စည်းတို့ထိုင်ရင်စီကံရှိရသူတို့ကပစ္စည်းကိုယူသုံးရင်စီကံရပြီးယူပြီးခဏပြန်ထားသူနေရာမှာရောက်အောင်ထားဗာလိတဘုသုံးပြုသုံးပြုလို့ရှိရင်အလိုမရှိအပြန်ထားဒါစီကကိုယ်ပိုင်စီကလို့ခေါ်ရတယ်တွေ့တောင်းတာလာတာနေတာထိုင်တာရည်တာကအစစီနဲ့ကလည်းရည်ရစီကမရှိရဗယံမရာကြီးမရည်ရအာဖောက်ပြီးဟာကြီးကလည်းမရည်ရဗယံထဲမှာရည်တဲ့ခါလည်းဗယံကစီကရှိရတယ်တဏှာတော်ဒီကိုဆုံးမပေးတာစီကအလုံးလေးရကျဲလောင်းသွားยีนี่มาสุยปาวะเนแก่ยะตะเตจุจะตะเตตุระบ้ากะกุปองมาอ๋อจีซันจีดูดิยาซีเมจิกะเนตะอินทรีย์เมียไลทาเตอินทรีย์แม้แต่ปุคคเวตุตุระก้องเนชีแต่ปุคคเตแก่ยะตะจุจะติตะยังทายนาทาดาปวาดาลาดาวัฏฐาสาดามีริยามะโลยีตอกทากะสาสีกันชีอะသမီးစားတာသမီးစားတဲ့ကလည်းကိုလိုတော့မထက်အပေါ်မထက်ရဘူးချက်တဲ့ဥဒ္ဒါကိုပုံအောင်စားဟောဒီစုပါစဲတမတမစားရင်ဒီပြစ်ထားပဲအလကအဲ့ဒီပစ္စည်းအလကဖြစ်စီပါတာနိုင်မလို့ပေါ့နေရာတဲ့နေရာတဲ့မှာအစားပါပါစားရုပ်ပြီးလို့စီကံရှိရစီကံစနေကြအမြဲတမ်းရှိရတယ်မကုန်သေးတာမကုန်ရအောင်အာလကရတာပြစ်လိုက်တော့နိုင်မလို့စီကောင်းနေတာအဲ့ဒါလို့ပေါ့နော်လက်ဆောင်အများချင်းတတိဆိုတဲ့သဘောစိကနဲ့ထင်းတင်းနဲ့တော့တတိတံဘောစီနေရာနဲ့နေရာတိုင်းမှာတတိရှိရမယ်ကွတို့ညစွာဘုရားရှင်ဒီဒီဘောစီတရားခုနပေါ့အရှင်မကတ္တဗာနဲ့အရှင်မကလမထင်မြတ်ဒီဟိမဝန္တတော်မှာတင်းသုံးတော်မူတဲ့ရှင်တောဘာတောင်မနေပွင့်တော့အစိတ်ပန်းလေးအနတ်ကိုနတ်ရှိရလို့ခေါင်းဥရောက်ပါဖြစ်မထမ်းနိုင်မထမ်းရင်ဖြစ်တယ်ကညစွာဘုရားကြွပြီးတော့ဒီဘောစီတရားတော်နဲ့ဘောရေပေးတာဒီဘောဓိတရားတော်မြတ်ကိုဟောရတဲ့အခါမှာအရှင်မဂ္ဂတဗာအရှင်မဂ္ဂလာမထေရနဲ့တတိတံဘောဇဉ်စာပြီးတုံးတာ။ဩတတိတံဘောဓိမဂ္ဂတံဘောဇဉ်ဘောဓိဉာဏ်ကိုလည်းပေါ့ကျင့်တယ်လို့ငါတို့။သောတာပန်တရကအနာဂတ်ယဟနာဖြစ်လာရတာကို။အိုးဒီတရားတွေဒီလိုကျင့်လို့ဒီလိုကျင့်လို့ဒီလိုကျင့်လို့သဘောချပြီးပီတိတွေဖြစ်။ပီတိကခန္ဓာကိုယ်ထဲမှာဝေဒနာကိုခွာချပြီးတော့။ဆင်းရဲတဲ့ယောဂဝေဒနာကိုပီတိကခွာပြီးတော့ချင့်ချမ်းမာတော့မှာပဲ။တဲမလို့ဒီဘောဇင်တရားမှာစီးနေတဲ့တူတယ်ဘုရားမန္တန်နဲ့တူတယ်ဘုရားစီးလည်းဖြစ်တယ်မန္တန်လည်းဖြစ်တယ်ခန္ဓာကိုယ်ထဲမှာယောဂဝိညာဉ်ပျောက်ကိလေသာယောဂလည်းပျောက်တယ်ဘုရားအဲ့တော့မြတ်စွာဘုရားကတတိတံဘောဇင်တတိတံဘောဇင်ဘောဂကတဝမယကမ္မတကတဘဝိတာဘောလိကတအပညာတံဘောတယနိဗ္ဗာန်ရဲ့တံဘောတတိဒီမကတဘောရှိမှာဘောဟောတယ်ဖြီးပြီတို့ဒဂရမတိယတတိတံဘောတိဘောနတတိနေရာတိမှာတတိနဲ့ထိုင်နေတဲ့တတိပေါ်နေစဉ်တိသာသာစားတာတောက်တာနေတာထိုင်တာရေတာရေတောက်တာကစားအမတတိရေတော့တဲ့ကရေရှိတဲ့နေရာနန္နာလေးဟောတကယ်လို့ရေဖာရှိတဲ့နေရာခိုင်းတဲ့ကနန္နာဖိဖိလေးခိုင်းတယ်ဖိဖိလေးဆိုအတ္တမမီရတိတိကျတဲ့အတ္တမမီစီရတိုင်တဲ့ကတတိယတတိနဲ့ခိုင်းရခံကခိုင်းရဟောအတ္တမီတဲ့နေရာကဘာလို့တော့မခိုင်းရဒါတတိထားရအဲ့အတန်မြင်နေတာကျွတ်ကျွတ်တရားကိုကိုနာမှာတရားခံနေတာဒါရက်ပြီးတော့မှတ်နေမှဆိုကို့အတန်ကပေါဝင်နေဖြစ်တဲ့ကောချာအမှတ်ကြီးပြတ်သွားချာဓမ္မန္တရဖြစ်တဲ့မေတ္တာပူတာဖြစ်တဲ့မေတ္တာပူတာအန္တရာယ်ဖြစ်တဲ့အဲ့ဒါရရှိရနန္ဒာတိဖြည်းဖြည်းလေးကံရဖြည်းဖြည်းလေးကဒါဆင်းရဲခြင်းမရေတောက်ကိုသွားလို့ဒီဖြည်းဖြည်းကပြီးတဲ့ရေတောက်ဖွင့်တာလည်းကစားဖြည်းဖြည်းလေးဖွင့်ရတောက်တော့မယ်ဆိုဖြည်းဖြည်းလေးယူပြီးတော့မော်ဒီမော်ဒီနာလေးပနိကမော်ဒါလေးဖြည်းဖြည်းလေးပါဇက်တယ်မှာထက်တာလေးကစားယူတဲ့ခါလည်းအတင်းမျိုးဖြည်းဖြည်းလေးယူရဖြည်းဖြည်းလေးအမှောင်လေးယူတယ်ယူတယ်အမှန်ပထမပြင်းရှင်းတဲ့စီဖြတ်ပြီးယူတဲ့ခါမှရှိတော့တလေးကြည်ချင်းတကြည်ယူတဲ့ယူတဲ့မှာအမှောင်လေးကပ်ပြီးတော့ဘောဇင်နဲ့နေရတဲ့တရားတော်မတို့ဒါတတိတံဘောဇင်ဘောဇင်တရားတော်တို့ဖြင့်မိမိရေးတော်နေတာဓမ္မင်းဆိုင်တဲ့ဘောဇင်နဲ့စီစီရေးတော်နေတာလောဘဒေါသတွေငေါ့တွေငြင်းပြီးတော့ငြင်းပြီးတော့အာရုံတို့ဖြင့်တောင်းနေမဲ့စားနေမဲ့ပြုလို့နေမဲ့ဆိုရင်စိတ်ချမ်းသာတယ်စိတ်ချမ်းသာတဲ့ကိုကျမ်းမာကိုကျမ်းမာတဲ့အသက်ရှိတယ်အသက်ရှိတော့ကုသိုလ်ကောင်းတွေညံ့ညံ့ပြုလုပ်ကုန်ရတာပေါ့
တော်မြတ်စွာဘုရားရှင်ကတတိတံဟောစီနဲ့ပွားမှာများပါလို့ရှင်းသားလို့တဲ့ဒီတတိတံဟောစီဒီမှာများတာပွားတဲ့ပုဂ္ဂိုလ်တဏ္ဍမှာကျန်တဲ့လောဘတွေကျန်တဲ့ဒေါသမောဟတွေဆုလို့နေတယ်ဓမ္မဥဒ္ဒတံဟောစီခန္ဓာကိုယ်ကြီးဓမ္မဥဒ္ဒတံဟောစီပညာကိုပေါ့ပညာဉာဏ်နဲ့ခန္ဓာကိုယ်တကူလို့တတိမြဲလာတဲ့ယောဂီပုဂ္ဂိုလ်တဏ္ဍတကူလို့ဉာဏ်နဲ့ချုပ်ထားပြီးကြည့်ပါခန္ဓာကိုယ်တကူလုံးကတယောယောတမမတဖြုတ်ဖြုတ်တလလို့လေးတင်းသဘောလေးကြည့်တင်းလေးပေါ်လာရင်ကြည့်လိုက်မရှိကြတော့တောက်လာတဲ့ကောင်းတော့တောက်လာကြည့်မရှိကြဘူးအောင်လာတဲ့ကောင်းတော့အောင်လာကြည့်မရှိတော့ကြိုက်တာရောက်တော့ဟောတောက်ကနေတင်းကနေထုတ်ကနေကြည့်ကနေကြိုက်ကနေခဲကနေပူကနေအေးကနေတဲ့စိနေတဲ့ဒီမတူတဲ့လက္ခဏာတည်းလေးကိုညံနဲ့ထောက်လို့ထောက်လို့ကြည့်လိုက်ယောဂီပုဂ္ဂိုလ်ကခန္ဓာရဲ့သဘောတက်ကိုညံလေးနဲ့ကပ်ပြီးကဲကပ်ပြီးကြည့်ရထောက်လို့ကြည့်ညံအဲ့ဒီထင်ရှားနေရလေခန္ဓာထင်ရှားပေါ်လာလို့သဘောတည်းပေါ်မှာဉာဏ်လေးနဲ့ဓမ္မဥဒ္ဒေတန်ဖို့တဲ့ပညာဉာဏ်လေးနဲ့ပထမတတိနဲ့သိရှိထားပြီးဉာဏ်လေးနဲ့ဆင့်လိုက်ရဟောတာအရှိတမရှိတပြန်ကြည့်ဗာစိလေးပေါ်ပေါ်စိတ်မှာပေါ်စိတ်မှာချုပ်ပေါ်သွားတယ်တခုပေါ်တခုချုပ်တခုပေါ်တခုချုပ်တဖြုတ်ဖြုတ်တလှလှတရရတော့ဩအိုးငယ်နဲ့မှာနှာတွေပေါက်နေပြီတခုလိုဖြစ်ဖြစ်နေတာဩသွားသွားဖြစ်တခါဖြစ်ဖြစ်ပြီးကြည့်နေတဲ့ဉာဏ်လုံးဖြစ်ဖြစ်ပြီးဉာဏ်လုံးရေမောချင်တယ်အဲ့ဒီကစိတ်ကိုပြန်ချုပ်ချင်စေကုတ်ကလောကြီးပေါ်ကြဖြစ်ဖြစ်နေနေဖြစ်ဖြစ်ကြည့်နေရင်တော့တစ်ခါတစ်ခါအဖြစ်လားအဖြစ်လားမြင်နေတစ်ခါတစ်အပြည့်အပြည့်တခုမြင်နေတယ်တစ်ခါတစ်အဖြစ်ရောပြည့်ရောမြင်တစ်ခါတစ်အပြည့်ကိုပဲအမြင်ရတယ်ဟောပြည့်သွားပြီပြည့်သွားပြီဖြစ်တာတော့မသိလိုက်ဘူးပေါ်တာတော့မသိလိုက်ဘူးပျောက်တော့သွားတာတော့မြင်နေရတယ်အာတစ်ခါတစ်ပေါ်တာတော့ပဲပြီးပြီပျောက်တာမမြင်လိုက်ဘူးဖြစ်တယ်အဲတွေ့တယ်တွေ့ကြည့်ပေါ်လာတယ်အေးအေးကြီးတာကခန္ဓာကိုယ်ပေါ်တာနဲ့သဘောပျောက်တဲ့သဘောပေါ်လာတဲ့သဘောကိုဖြစ်တာလေလို့ပြောတယ်ကိုယ်စကားနဲ့ကိုပြောရင်ပေါ်လာပျောက်တာပေါ်လိုက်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 စာသာပိသံဆိုရင်ဖြစ်လိုက်ပြန်ပေါ်လာတာကဖြစ်လာတယ်ပျောက်သွားတာကဖြစ်သွားတယ်တွားသူပေါ်လာပဲတွားသူပျောက်သွားတွားသူဖြစ်ပြီးတွားသူဖြစ်နေတာဒီကိုညာလေးနဲ့ချိန်သားလိုက်စိတ်ကိုချော့တဲ့ခန္ဓာချော့တဲ့ခါအေးအေးကြည့်ဒါဓမ္မဥဒ္ဒတမောဇဉ်ကိုမူယာပေါ်ပေါ်နှုတ်မူယာပေါ်ပေါ်စိတ်အမူယာပေါ်ပေါ်ခန္ဓာကိုယ်ထဲကထင်ရှားပေါ်လာအာယုန်နဲ့ပေါ်မှာတတိလီကပ်ပြီးညာလေးနဲ့ကြောင်းကြလေးဆိုင်ကြည့်နေတဲ့သဘောဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုကြည့်နေတဲ့သဘောကိုဒါဓမ္မဥဒ္ဒေတံဘောစီလို့ခေါ်တယ်။ဒီဓမ္မဥဒ္ဒေတံဘောစီဆိုပြီးကြည်ပွားများအားထုတ်တဲ့ပုဂ္ဂိုလ်တဏ္ဍာမှာဝရိယတံဘောစီဖြစ်လာတယ်။ဆွဲတင်လာတယ်။ခန္ဓာကိုယ်ကဝေဒနာတွေပေါက်ပြန်တဲ့ဒုက္ခဝေဒနာကြီးပေါ်လာတယ်၊ရုပ်ကြံကြီးပေါ်လာလို့ရှိတိခံပြီးဩဝေဒနာပေါ်လာပြီ။အဲ့ဒီဝေဒနာကိုငါပြုတ်တိုက်တယ်။ဆွဲတင်လာပြီ။ဒုနာဝရိယတင်ပြီးတော့ဆွဲတင်တဲ့အတိုင်းခံကြည့်တော့တခါနာဝေဒနာကပြုတ်တက်တဲ့ခါမှာတရားစကားတစ်ချိန်မှာတစ်ချိန်တစ်ခါတော့ဝေဒနာပြုတ်တက်တာဝေဒနာကိုပြုတ်ထွက်သွားဝေဒနာကိုလွတ်ထွက်သွားဝေဒနာချုပ်အောင်ဒီကွာညံနေလိုက်ပြရမယ်တစ်ချိန်မှာလိုက်ပြီးပြီတစ်ချိန်နဲ့နောက်တစ်ချိန်မှာဝေဒနာကိုညံနေလိုက်တဲ့ခါမှာကတုံဝေရင်မဖြစ်စီတော့တုံပြီးပြီမအောင်ရဗဇက်ကလည်းအသာမထွက်ရဘူးပုံပြက်ဆမ်းပြက်တွေမဖြစ်ရဘူးအဲ့ဒီဝေဒနာကိုမှတ်တဲ့ခါကာလမှာဝေဒနာကိုပေါ်လာပြီဆိုရုပ်ပြီးပုံကွာဇူရင်းစံတာဖြစ်ရဘူးဝေယူပြန်တယ်လို့မဖြစ်ရဘူး။ကြောက်ပဲကောင်းတဲ့ကောမျက်နှာကြီးကြီးဟိုကြောက်ကောင်းလက်ဟိုလက်နဲ့ဒီလက်ပုံပြည့်ဆမ်းပဲတချို့ပုဂ္ဂိုလ်တွေကအာသခင်ကြီးဖယားလက်ကောင်းရင်ဝဲပြီးနေတာ။ဝေနာကိုငါရောပြီးတော့နမိတ်တော်လိုက်ပြီးနေတာ။လမ်းလွဲနေတာ။အဲ့တော့လမ်းလွဲနေတာကိုဆရာသမားတို့တွေကမတက်ပေးပဲနဲ့စိတ်ကိုချောမဲ့ခါချင်ဟာမညာချောမဲ့ခါနဲ့ဝရိယနဲ့ဒီချစ်ွက်ပေါ်မှာညာချစ်ချက်တင်အောင်ပေါက်ထင်းပြီးမကြည့်ခိုင်းပါပဲနဲ့အဲ့ဒါကိုမှန်းမှန်းဒီတိုင်းပဲမခံရဒီတိုင်းပဲမှန်းမှန်းအော်ရင်လည်းအော်နေပဲမှန်းအဲ့ဒါဒီလမ်းလွဲနေတာလမ်းပေါ်မှာလမ်းလျှောက်နေတာလမ်းသွားရင်လမ်းစားပြောင်းနေတာတရားဆိုတာယောဂီတို့အလွန်သိဝေးလာပါလေဒီအသိဝိစုတရားကနေမညာပုံညာကအတော်အလွန်သိဝေးဒီတိက္ကဒဓမ္မအသိက္ကဒဓက်ကိုမျက်မှောက်ပြုသွားတဲ့မညာပုံညာကအလွန်သိဝေးအလုံးလုံးတိမ်ွေနဲ့ချင်းတော်ဒီနိဗ္ဗာန်ရဲ့ပရမတ္တတရားကိုချင်းဖို့အတွက်တိမ်ွေတော်ကိုယ်အူညာကိုဆောင်ရတယ်။တိမ်ွေတော်နှုတ်အူညာကိုဆောင်ရတယ်။တိမ်ွေတော်စိတ်အူညာကိုဆောင်ရပါမယ်။တိမ်ွေနဲ့ချင်းတော်တော်ကိုယ်အူညာနှုတ်ကစိတ်အူညာလေးချိန်လာပြီးဆိုရင်ဟောတိမ်ွေတော်ရုတ်တရက်ပရမတ်ကိုတွေ့လာပထမခကြမ်းကြမ်းလေးရုတ်ကြမ်းကိုတွေ့လာတယ်။သတိနဲ့ပြန်ထိပ်ပြန်ထိမှန်ရရင်ကိုယ်ဝရတင်ဝင်လာတဲ့ရုပ်ကြမ်းကြီးကိုနိုင်လာတယ်။အဲ့ဒီရုပ်ကြမ်းကြီးခန္ဓာကိုယ်ဆက်ဆက်တဲ့တုံတော့အော်ဒီပေါ်ပြီးညမ်းတော့လဲသူ့ကိုပေါ်တဲ့နေ့ကနမိတ်တော်မလိုက်ပြန်ချိန်လိုက်တယ်။
ပြန်ချက်တတိနဲ့ပြန်ချင်တယ်တခါတည်းမလို့မရတော့ဘူးဖောက်ပြန်လို့ရှိမျက်စိလေးမိတ်လို့ဖောက်ပြန်လို့မျက်စိလေးအနေနဲ့ဖွင့်ပြီးကြည့်ရဝေဒနာတခါတည်းမျက်စိလေးကအနေနဲ့ဖွင့်ပြီးကြည့်ရဘယ်နဲ့ဟောဖောက်ပြန်နေလဲတခါတည်းမလို့ဘယ်လို့မှမရတော့ဘူးဆိုရင်စင်ရင်စင်ရင်ညာလေးတွေသလုံးသွင်းနေရဩခန္ဓာတစ်ခုလုံးမှာဘုရားရှင်ကမမြဲဘူးဆိုတာမှားလိုက်တာခန္ဓာတစ်ခုလုံးဘာတစ်ခုမှမြင်နိုင်ခြင်းမရှိပါဘူးโอ้ซีเน่เลยโดดาวปล่อยโอ้จีซันตะโกโดมาซีเน่ไล่จ้าดาลูตู้เปียกว่าลาปัดโดขันธ์ก็ปัดเลยตกกว่าขันธ์ตกกว่าสุดาวปล่อยโอ้ตะแกซีเน่ตะกันตะแกซีเน่ตะกันที่มันแม้ซีเน่โกตะบัวมากว่าอบอเจิงอ้อนี่แหกว่าดีโลไม่ผิดฉิงผิดนี่แหอ๋ออนัตตาสุดาวปล่อยดาวโกไม่ผิดฉิงน่ะผิดนี่ล่ะอนัตตาเวอ๋ออนัตตาสุดาโกตะบัวโหตู้ตะบัวโหสอนปัดนี่ล่ะโกบอกดาวစင်ကြီးပြီးကကမကြီးတာကြည့်ပြီးတော့ပြန်ပြီးခန္ဓာထောက်ကြည့်ဘယ်နာမထင်လားမြန်မြန်ပေါ်တဲ့နေရာစိတ်ကုန်ရတယ်ညပြီးတော့မြန်မြန်ပေါ်တဲ့နေရာစိတ်ကုန်ရတတိယကပ်ပြီးလှမ်းကြည့်အကြည့်ကအာယုန်ဒီအဲ့ဒီတင်းတင်းတန်းတန်းပေါ်တဲ့သဘောကိုတတိယနဲ့ထောက်စိတ်ကိုချော်ချတဲ့ခန္ဓာချက်ခအေးလှမ်းကြည့်အကြည့်ကအာယုန်ဒီအကြည့်အောင်တမချင်းတမချင်းတမချင်းလိုက်ပြန်လိုက်ပြန်လိုက်တဲ့ခန္ဓာအဲ့လိုဖြစ်ဖြစ်ဖြစ်ချင်းဖြစ်နေတဲ့ခါဆွဲတယ်ပြီးမှဆွေးလုံးဝရိယတည်းမှတ်ရင်းမှန်တဲ့ဒီဝရိယတတိတံဒုက္ခဝေဒနာကိုဆုံးသွားတယ်ဝရိယရှိတဲ့ပုဂ္ဂိုလ်ဒုက္ခဝေဒနာအဆုံးကိုဉာဏ်နဲ့ရောက်ထွက်သွားတယ်ဒါကဝရိယနဲ့ဒုက္ခမစ္စတိမနေ့ကပြောခဲ့တယ်လုံလဝရိယကဒါဝရိယတန်ဖို့ဆီဝရိယတန်ဖို့ဆီကဝရုဏဝရိယတည်းပြီးအာထုတဲ့ပုဂ္ဂိုလ်တည်းဝရိယအာကောင်းတဲ့တွေ့တာဝေဒနာကိုရထွက်သွားဝေဒနာနိုင်တော့ပြီဝေဒနာနိုင်နေတဲ့ရှိတာပိဋိတန်ဖို့ဖြစ်တယ်ဒီဒုက္ခဝေဒနာကိုနိုင်ထားတာယောဂီပုဂ္ဂိုလ်ဒုက္ခဖြစ်မှာဒီဒုက္ခဝေဒနာမရှိတဲ့အချိန်မှာဒုက္ခဝေဒနာဖြစ်သွားတယ်ချမ်းသာတယ်အိုးဘယ်လိုချမ်းသာလဲဆိုပြောပြလို့မရချမ်းသာတခါတည်းကပြောပြတာရေဦးတော်ချွတ်တယ်သူတို့ဒီဝေဒနာကိုမှတ်ရင်းမဲ့ဝေဒနာဒီကိုနိုင်တော့ပြီဆိုအပေါ်ကနေပြီးဒီဥပ္ပောင်းနေပါရေးရေးရေးဆင်းတာဝေဒနာကြီးကဆင်းတယ်ရေးတက်တူချုပ်သွားတာပေါ်ပေါ်ရှင်လန်းပြီးတော့အပေါ်ရေကိုယ်တိုင်ကအဲ့ဒီဝေဒနာကိုပထမပြုတ်တဲ့အခါမှာ7နာရီလောက်ပြုတ်တတ်ရပါတယ်7နာရီလောက်ပြုတ်တတ်ရ17နာရီကပဲစမှတ်တာညနေ7နာရီပြီးမှဒီဝေဒနာပြင်းထန်တယ်အိုးမယိမ့်မဲ့တတိယရောရောဝေဒနာနေတော့အိုးဝေဒနာဘောဘောနေမျိုးတော့တည်သွားပြီစီမင်းလို့ပေါ့တည်စမ်းအဲ့ဒါစာသင်သားလည်းဖြစ်စာရင်သားဘောဘောစာမျိုးပြီးတာနဲ့ရိတ်တာတိုင်းမှာဒါနေတော့ကွာယောဂလည်းအဆိုင်ယောဂလည်းရှိတယ်မျက်စိယောဂလည်းဖြစ်အဆိုင်ကလည်းမကောင်းဘူးဆိုတော့ဆရာဝန်ကရှင်ပြအဆိုင်ကအဆိုင်မှာနာဖြစ်နေတယ်အန္တရာယ်ရှိတယ်အဲဒီပြီးတော့ခွဲစိတ်မဲ့အချိန်ကခွဲစိတ်မဲ့ပေါ့တခါကြီးခဏလေးပေါ့စိတ်တာမှာတောင်းနေတယ်တခါကြီးကလည်းဆရာဝန်ကလည်းဇူးတဲ့နာစိတ်ကိုဆရာဝန်ကြီးကလည်းအဲပို့ပို့တပြီးတော့အစင်းနဲ့ရှိတယ်ကြွတော့လိုက်အဲတရားတော့တလားလို့ဆိုဖုံးကြတခါကြီးကျုပ်နေကောင်းသွားပြီဟာအစတရားလည်းစစ်စီးတဲ့တရား။အိုဖြစ်တာပေါ့တခါတည်းအထိုင်များတော့ပေါ့အောက်ကတင်သားနှစ်ခုပါလို့ဘူးလုံးကြီးနှလုံးထွက်လာ။အနှလုံးကြီးနှလုံးလိုဖြစ်လာတယ်။ထိုင်တာများတာပေါ့တခါတခါထိုင်လို့ချင်း9နာရီ10နာရီ10နာရီအဲ့လိုထိုင်တာ။တခါတည်းကြံလုံးမောက်ထိုင်တာ။အထိုင်များတော့အနှလုံးပေါက်တယ်အနှလုံးမပေါက်ဘူးနဲ့အကုန်လုံးပျော့ကျသွားပြီစီမင်းလို့။ဆွဲရှိတယ်။ဝေဒနာကိုဆွဲတင်အထုတ်တယ်အိုးပျော်ကျသွားပြီခန္ဓာတကူလုံးအယုဒုဖြစ်သွားအယုဒုကိုကျသွားတတိယနေ့မှာဒီခန္ဓာကိုအယုဒုဖြစ်အောင်ပြကျသွားရတဲ့ခန္ဓာကြီးငါတရားမှတ်ရင်းနဲ့ငါတည်လုံသွားမယ်ဆိုရင်ငါတွေကောင်းသောနေရာရှိပြီးသားလားအနည်းလို့လက်ပြန်လောကမှာငါတွေနေရာရှိပြီးသားငါအပယ်လေးကိုမရောက်ဘူးငါဒီတရားကြီးအာမတုဘူးဆိုရင်ငါအပယ်လေးကိုရောက်မယ်အကုသကံကြီးနဲ့မှအမှန်ရှိတယ်ကိုကိုအဲ့ဒါလိုဝိရိယကြီးနဲ့ကြိုးစားတော့ဝိညာဉ်နဲ့တညလုံးဘမအိတ်တော့ဒုက္ခဝိညာဉ်ဖြစ်သွားပြီကိုအဲ့ဒီမှာတမထဆုံးရတာတမာတိနဲ့ဒီဝေဒနာကိုမြင်အဲ့ဒီချိန်မှာဝိပါဒနာဖြစ်ဖြစ်ဒီပါလိမမြင်မသိငယ်လည်းငယ်လည်းဖြစ်ဖြစ်ဒီပါလိလည်းမှတ်လို့မရမှတ်တာဖြစ်ချင်းဖြစ်ချင်းဆိုတာလည်းမသိဝေဒနာကိုပို့တော့ဒါဝေဒနာလည်းနာရီနာလည်းချင်းချင်းဒါကိုဇွဲတာပြီးမှတ်ရင်မှန်ဇွဲတာနဲ့တော့မလို့မချောက်တီတီငင်းလေးနဲ့အင်းငယ်ရတဲ့ဝေဒနာကိုပြုတ်တိုက်နေတယ်အပြုတ်တိုက်တော့ဝေဒနာလည်းမြန်သာတော့ဝေဒနာလည်းမရှိတဲ့နောက်ပိုင်းဒုက္ခဝေဒနာတွေတကူအိုးညည်းရတဲ့ဒါချမ်းသာတဲ့တကူလည်းဖြစ်သွားကြတယ်သူဒုက္ခဝေဒနာလို့ပြောတယ်ချမ်းသာတဲ့ထိုင်လည်းဒီချမ်းသာတဲ့တကူတည်းရတဲ့ချမ်းသာလိုက်တာလေဘယ်လိုချမ်းသာမှမသိ
တရေနှစ်ရက်သုံးရက်လောက်ဒီဝေးထားလို့ရတယ်ချမ်းသာဒါတမထတမထအခြေအဲ့ဒီတမထဇန်စိဇန်စိဖြစ်နေတယ်ဇန်စိနဲ့ထိုင်လို့ချင်းဘယ်နှစ်နာရီထိုင်ကြရမလဲမစမတော့ပဲထိုင်လို့ရဇန်စိပထမတော့ဇာတ်ဇုဒ္ဓဇန်လေးပဲပေါ့ချာအဲ့ဒါဇန်စိလေးနဲ့ဖြစ်နေတာတိုးတော့အဲ့ဒီကံကဘာစိဖြစ်နေလဲဆိုတော့ကိုယ်လည်းသတိမထားဘူးသာအားလည်းအရင်ကကိုယ့်ကိုတမချမ်းသာတယ်ပဲတတ်တယ်။အိုးဘယ်လိုချမ်းသာမှမသိဘူး။အဲ့နာကိုပင်ရင်အချို့ရုပ်ပုဂ္ဂိုလ်တွေကအာဒါအာဘဝင်ကြပြီးဘာဖြစ်ပြီးညာဖြစ်ပြီးမညာပေါ်ဘာဖြစ်တော့ပြီးညာလည်းအလကားပြောတာ။အဲ့ဒါတမထဇံပဲရှိသည်လောကီစိတ်ပဲရှိသည်။အဲ့ဒါလောကီစိတ်ကလေးကိုပင်လည်းအထင်ကြီးပြီးအချို့ပုဂ္ဂိုလ်တွေကကျင့်နေနေကြတာပစ္စသမလည်းတဲ့ပုဂ္ဂိုလ်တပုံးရှိတယ်လောကမှာ။ဝိပဿနာဉာဏ်တော့မပေါ်သေးဘူး။ဖြစ်ဖြစ်တော့ထိုင်ပင်မမြင်သေးဘူး။ဝိရဏဘုရားအပိနေတယ်ဒါကြောင့်မို့လို့ဉာဏ်ရဲ့အရေးကြီးတယ်ရောက်ပြီတော့နော်တရားအထုတဲ့နေရာမှာဉာဏ်ပြီးပြီးအရေးကြီးတယ်ကံတခုနဲ့အာကုလို့မရဘူးဉာဏ်ကအမြဲတမ်းလွှာပုံရဟုတ်ပြီဒီဝိရိယတန်ဖိုးစဉ်ကဒုက္ခဝိရဏလုံးလို့ဝိရိယတန်ဖိုးစဉ်နောက်ပိုင်းမှာပိဋိတန်ဖိုးစဉ်ပိဋိစ္စာခါကြသိငွေထောက်ဝန်တာပိဋိဖြစ်မြည်ဒီဘောင်းကိုကြလာအောင်ဒီဖြစ်တယ်ဝန်းနေတော့ငိုကျင်တော့အောင်ဒီဝန်တာပိဋိဖြစ်တယ်ပိဋိတန်ဖိုးစဉ်အဲ့ဒီပိဋိတံဘောဇဉ်နောက်ပိုင်းမှာပတ္တိတံဘောဇဉ်အဖေါ်မနဲ့ကာနဘုပြန်ထဆင်းထသိကျူတန်ကျူတန်ပတ္တိကိုဉ္ဉေအမှုဒီပေါ်သွားပြီကိုဉ္ဉေမှုစိတ်ဉ္ဉေမှုဖြစ်ပြီးတော့အဲ့ဒီကိုဉ္ဉေစိတ်ဉ္ဉေနဲ့တမာတိတံဘောဇဉ်ကတည်ငြိမ်သောအိန္ဒြေကလေးတွေခန္ဓာဖြစ်စဉ်ကိုရှိကပြောင်းလဲမှုတက္ကနာဉာဏ်နဲ့ကြည်ပြီးတော့တမာတိတံဘောဇဉ်ဆိုတာကအဖေါ်တည်ငြိမ်နေတာခန္ဓာကိုကြည့်လိုက်လို့ကြီးကြောက်တန်ကြီးကိုငြိမ်နေတာဘယ်လိုမှမလွတ်မချတော့ဘူးအဲ့ဒီပေါ်ကျင့်ကြင်ကြင်လက်ကတော့ဖြန်ပြန်ကြီးမြင်လာတာ။အဲ့ပြီးတော့မှသမာဓိတန်ဖို့ဆင်ကနေပြီးတော့ဥပက္ခတန်ဖို့ဆင်ဖြစ်ပြီးတော့ဒုက္ခဝေဒနာပေါ်ဒီဒုက္ခဝေဒနာရဲ့ဖြစ်ချင်းဖြစ်ချင်းတဲ့လက္ခဏာကမြင်တော့တဏှာမကတ်တော့ဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာရဲ့ဖြစ်ချင်းဖြစ်ချင်းဝေဒနာရဲ့ဖြစ်သဘောဖြစ်သဘောလေးကိုမြင်တော့ဒုက္ခဝေဒနာနဲ့ငါဒေါသနဲ့မရောတော့ဒေါသဝင်တော့ငါနာတဲ့ငါမခံနိုင်ဘူးဒေါသမကတ်တော့ဥပ္ပကဝိညာဉ်မှတ်လို့ကောင်းလာတယ်မဟုတ်မကောင်းလာဘူးဥပ္ပကဝိညာဉ်ကလည်းမောဟဖို့ဖို့မလို့ပါပဲတတိတကပညာနဲ့ကြည်တဲ့ကကြည်နေတေခါဥပ္ပကဉာဏ်ကဟောအနုလောမဉာဏ်တို့အသေးစိတ်ခါဖြစ်ချင်းဖြစ်ချင်းတကတကောလုံးဖြစ်ချင်းဖြစ်ချင်းမှတော့ဘာမှမရှိတော့ပါတော့မြင်ပါ့မယ်အသေးစိတ်ဖြစ်ချင်းဖြစ်ချင်းတကတက်ကိုရှင်းရှင်းလင်းလင်းမြင်ပါ့မယ်ရှင်းရင်းလည်းကွင်းနဲ့မြင်နေပြီသဘောပေါက်နေပြီဘာမှမမြင်တော့ဒါအနုလောမဉာဏ်အနုလောမဉာဏ်ကဂေါတရပုညာကိုပုထုခြင်းအတွေ့ပြတ်ပြီးတော့ဟောသီလမဂ်ကြီးလုံလုံသွားပြီတမဝါဒနာမကမ္မနတမအာဇီဝတုံလုံပြီးအပြီးပါတမ္မဝါယမတမာတိတမာတမာတိတမာတိမဂ်ကြီးသုံးပါးကအလုံးအော်တိုမက်တစ်ဒီဘောဇင်းနဲ့တွဲပြီးတခါတည်းနဲ့တည်ငြိမ်သွားကြည့်တယ်တမာတိတိတမာသင်္ကပ္ပပညာမဂ်ကြီးနှစ်ပါးကလည်းခန္ဓာဖြစ်စဉ်ရဲ့အပေါ်မှာထိုးထိုးထွင်းထွင်းကိုယ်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 ချင်းငနဲ့လင်းငနဲ့ကိုင်းငနဲ့ကလည်းချိန်ကပြည့်နော်မယီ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 နဲ့ပြည့်နေဒီပုထုဇဉ်အနေနဲ့တူသင်္ကတဒုက္ခဆိုအာသင်္ကတတန်ဒီမှာဖြစ်စီနေမှာပြီးသွားတာမှတ်နေရင်မှတ်နေရင်လည်းဒီမှတ်စေရောအာရုံရောဖြစ်ဖြစ်နေတဲ့သဘောကအာရုံခဏတဖြူဖြူတို့ဖြစ်ပြီးပစ္စည်းနဲ့သဘောကအာရုံအကဲကပ်ပဲကြီးနေတာလေးကမှတ်စေအကဲကပ်ပြီးကြောင်းကြလေးဆိုင်ပြီးလောဘဒေါသမောဟငြင်းအေးသောဉာဏ်လေးဖြင့်အကဲကပ်နေတာလေးကမှတ်စေမေကတ္တသပေါ်နေတဲ့သဘောလေးကအာယုအာယုကဒုက္ခသစ္စာဖြစ်ပြီးဖြစ်နေတဲ့အာယုလေးကဒုက္ခသစ္စာဖြစ်ချင်းပြည့်လက္ခဏာတက်ကိုအသေးစိတ်အသေးစိတ်တင်မွေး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 တင်တင်မွေးမြင်ရင်းမြင်နဲ့ဘင်းနေရင်သူ့အကိုပြဆိုချုပ်သွားချုပ်တော့မယ်ချုပ်တော့မယ်ချုပ်တော့မယ်မြင်ရင်းမြင်သားဒုက္ခဒီမင်းညာကိုညာပေါ်တော့မယ်ဆိုချုပ်တော့မယ်မြင်ရင်းမြင်နဲ့ပတ်သူညာခြင်းပေါ်တာဖြတ်ဆိုရပါဘူးချုပ်နေပြီအဲချုပ်ရင်းနေပြီအကုန်ရင်းနေဘာမှပေါင်းကြည့်တော့သင်္ကတဒုက္ခအကုန်ကြီးပြီးတော့မှတော်တော်ပကနေပြန်ပြွတ်မကြဘူးလက်ဖြောက်တတိတာတာတော့မရှိလက်ဖြောက်တတိတာပဲငင်းသွားတာဒီတစ်ခက်ကိုကွက်ကွက်ကွင်းကွင်းကြီးလဲခွင်းထဲမှာဆင်းကြီးတကောင်ပြေးနေတာနှမ်းပြီးနင်းရတာညာလမ်းပြီးဒုက္ခအဆုံးကိုညာကရုပ်တက်ပြီးမျက်မှောက်ပြတာနိဗ္ဗာန်ရောက်တတ်တယ်နိဗ္ဗာန်တက်တော့မျက်မှောက်ပြမျက်မှောက်ပြသွားတာပတ်သက်တယ်ဩပြသွားပြီကိုညင်းသွားပြီကိုသိတာလေးကမဲ့စောလို့ခေါ်တယ်မဲ့ညာသူညီတော်ကလည်းနေပါချုံမတဲ့နမညာပူဇော်လေးကဖြစ်တော့တရှင်းချင်းနေပူဇော်လေးပြန်ဖြစ်လိုက်တယ်ညီတော်ပုံကြီးကြပါတကူချင်းချုပ်သွားတော့ဩ
ဒီလိုကိုပြီးတော့တစ်ချိန်တစ်ချိန်အများဆုံးပုံရိပ်ပူဇော်တော့ပြီးတော့ပြစ်ဆိုခဏဖြစ်ပြီ။အော်။ဆက်ဆောင်ပြန်ချင်းဆုံးမတရားတော်တွေတန်ဖို့ရှိလိုက်တာ။အော်ပေတကပေတဲ့တရားဆိုတာကိုဘသူမှမမေးတော့ဘသူမှမေးကြလဲလို့အမှန်တည်းအမှန်တည်းမြင်တော့ဘုရားအစုံဒေသနာနည်းအချင်းပဋိကမဏီရကြည့်ခြင်းရတကယ်ကိုလက်မရှိမှာပဋိဒါနတ်တဲ့ကြည်ညာပွားများအထဒုက္ခဆုံးတို့တကူလို့မှဝမ်းသာပီတိဖြစ်ပြီးတော့ဖယားကိုကြည်ညိုလို့မဝဖြစ်တန်ကဖယားချင်းကိုကြည်ညိုလို့မဝဖြစ်နဲ့တရားတော်မြတ်ကိုနာလို့မဝသစ္စာတရားခန္ဓာတရားတွေနာလို့မဝဖြစ်တန်ဃာတော်တွေကြည်ညိုလို့မဝဖြစ်ဖဖြစ်လို့တတ်တည်ကြင်သွားပြီလေဩကျေးဇူးများတဲ့တန်ဃာတော်ကြီးဒါဆိုပဲဆုံးမတဲ့တရားတော့ဩကျေးဇူးများလိုက်တာလူတို့စိတ်ချမ်းမှာကျင်းနဲ့ပြီးတော့ယောဂီတို့ဘုရားမှာလူဖြစ်သူနဲ့တည်းဆိုအဲ့ဒီအတိတလုံးညဆုံးတော့ဟုတ်ကဲ့လားဒီအရိယာတို့သူတွေအနိဒာသောတာပတ္တိမဉ္ဇဉ်ပုံညာကြီးတာသောတာပတ္တိသဂရာဂံကအဲ့ဒီသောတာပတ္တိမဉ္ဇဉ်ပုံညာပေါ်ပြီးတော့သဂရာဂံအနာဂံဆိုတာကတော့သူ့ဆောင်သွားလိမ့်မယ်ကိုကတမက်တဖို့လောက်တာရပ်သွားမယ်အပေတကပြိပြီးတော့လူဖြစ်သူနဲ့ပြီးသားနဲ့သမီးနဲ့မိသားစုပျော်တော့အရိယာဘုရားနဲ့သောတာပန်ဝိတ္တခါတော့အနာဂံတတိတို့အေးအဲ့လိုအရိယာမဖြစ်သေးဘူးနဲ့ကြော်နေခြင်းကတော့ကြောက်စရာပိတ်ကောင်းတယ်။တရားဓမ္မတွေပိုက်ထဲမှာကအကုသိုလ်ကံတွေအများကြီးရှိတယ်။လောဘချမ်းသာတဲ့လောဘဒေါသမောဟတွေတောင်းကြခဲ့တာအများကြီးအကုသိုလ်တွေ။အဲ့ဒီအကုသိုလ်ကမျိုးစေ့အောင်ပြီးသား။မျက်စိနဲ့တွေ့အလင်းမရတဲ့နေ့ဒီဖြတ်ဆိုသုတိတိယသုတိဒိတံ။အပေပရိတံကြောက်လန်းကြီးအများကြီးရှိတယ်ယောဂီတို့ရဲ့။ဒါကြောင့်ကိုယ်တဏ္ဍာနဲ့အပေတွေကပိစီတဲ့တက်ကြည်လေးနှလုံးအိမ်ထဲမှာပေါ်လွင်အောင်ကျိုးစားအထုံးနဲ့ရပါစေလို့အချိန်တနာကြီးကုံဆုံးသွားခြင်းကြောင့်ပြန်လဲဩချီဣဒံပုံညဘာကံဗုဒ္ဓမြတ်စွာစေနေရတို့ဤဘာဝဇဏံဗုဒ္ဓံသောလောကထွတ်တတ်သဗ္ဗညုတမြတ်စွာဘုရားရှင်ဤဘာဝဇဏံဟောပေါ်ညွန်ပြသောဓမ္မကတံတရားအတိတဉာဏ်တတ်တို့ကိုသူဏ္ဏတော်နာယုမတ္တကြပုံလည်းရဲ့တန်တရဘယံရှောက်ရမှာအမျက်မှပြန်လက်ပတ်လေတာဘီကိုဘိတော်ကြောက်ရုံတော်ဟောတော်လို့ကြပုံလည်းရဲ့နိဗ္ဗာန်ဘိမကအင်းများလာတော်သောမေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာကိုအေးဤဒီဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတည်းသာသည်သာသည်တဲ့ကောင်းမှုမြတ်လို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့ကုသိုလ်ကောင်းမှုတွေကိုအားလုံးဆုတောင်းပြီးမြတ်ပေးဝေကြမယ်ဒီလိုပြုရရဒီလိုပြုရမြတ်ဘုရားကြောင့်အမေတ္တာဒိမံဤနိဗ္ဗာန်ကိုအင်းခံထုတ်ဆောင်ရစေတော်ယနေ့ယခုအာထုတ္တမြတ်မြတ်ဘာဝကိုမိဘဆရာမျိုးသားနှင့်ကိုမာစံပြကိုသောနာကအရင်စ၍ရှိတမလုံးစုံဘုံသုံးဆက်တိဖြစ်ခြင်းတမရှိရှိသမျှဝိနေယတို့ရကြပါစေပိမဝေတိညာဝေတာဟုပေါ်စေတော်ကုသိုလ်များလောကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသာတော်မြစ်တာနှင့်ရှင်တို့တို့အားကိုရတော်ကုသိုလ်မန္တန်များတို့ဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်များယူတော်မူကြပါဘုရားအရိယာသူတော်ကောင်းတို့ဘုသာသောမြတ်တာနှင့်စလုံးတို့အားထုတ်ရသောကုသိုလ်မန္တန်များတို့မြတ်ဝန္ဒစွာ